လေးဆုံးသက်ပြီးတော့လွန်တရက် purifier ဖြတ်ပေးစီတော့ slowly တမောတက်မဲ့လူမြင်မြင်စမ်းရှိကြလားရှိသေးဘူးလားတဲ့ရှိသေးပါ့နော်မြင်မြင်စမ်းရှိကြသေးပါ့နော်လောလောတူလေရှိသေးပါ့သူချင်းမရသေးဘူးဗျာဟမ်သူချင်းမရသေးဘူးဗျာအေးပေါ့ဟိုတချို့တွေတော့သွားကြပါတယ်တယောက်စားနှစ်ယောက်စားတော့သွားလို့ရကြပြီပြောတယ်ဟုတ်တယ်သွားတယ်မနေ့ကချစ်ပင်ရတယောက်ထွက်တယ်ချစ်ပင်ရတယောက်ကပဲထွက်လို့ V ship ကိုထွက်တယ်ဟိုနေ့လည်းထွက်ပါတယ်ဂျားတွေကထွက်တဲ့လူတွေရှိပါတယ်ဒီဘာကြီးသွားတာဆရာဟုတ်တယ်ကိုဟိုမှာလဲမဲ့လူသူတို့ကပြဿနာပါလဲဆိုဟိုမှာလဲမဲ့လူတွေကိုသူတို့ကပတ်စံတောင်းတယ်ဖြစ်တယ်ကုန်တချို့ကနော်ပတ်စံတောင်းလို့ဆိုတာပါလဲဆိုအောက်မှာဆင်းလို့ကုန်မဲ့ကျူဝဲမဲ့ပတ်စံကိုယ့်ကိုရှင်းဆိုတာမျိုးကြီးအဲ့ပြဿနာတွေဖြစ်နေကြတော့ဆင်းရမယ့်လူကကောင်းမဆင်းအောင်တချို့ line တွေကောင်းမဆင်းအောင်ပတ်စံနဲ့ကိုကောင်းမလို့ဖြစ်တယ်ပဲမရှိအလုံးအလိုကြီးအခုကျွန်တော်တို့ကဒီနေ့3ရက်တောင်သွားတာနော် purifier ဟုတ်တယ်နော်3ရက်တော်ကြာတာပဲကိုရင်2ရက်လောက်နဲ့3ရက်လောက်နဲ့ဖြတ်တယ်အခုက3ရက်နဲ့မပြတ်ဘူး4ရက်မှပြတ်ဒါမှ maintenance ကိုတခြားမသွားသေးဘူးဒါမှ operation ကိုလည်းအရင်ကြီး in detail သွားတယ်မေ့သွားမှာပါပဲနော်နည်းနည်းလေးတော့ဘောလေးပေါအောင်ဆိုပြီး operation သွားတော့အဓိက purifier လူတွေကမောင်းတတ်ပေမဲ့ control system ပဲအရေးကြီးတာဟုတ်နော် multi monitor လေးကိုနည်းနည်းလေးသတိထားပြီးတော့အေးစစ်စစ်လေးပြန်လေ့လာပါတမောပေါ်ရောက်နော် multi monitor လေးကိုကြည့် watch ထဲမှာလေခဏတော့ပုံလေးဖွင့်ကြည့်စာအုပ်လေးကြည့်ပြန်တခြားလေးမှတ်ခေါင်းထဲမှာလွတ်ရတော့ multi monitor လေးကိုကျွမ်းတော့လုပ်တော့ပြီးတော့မှ setting ပြောင်းတာတွေနောက်မှအရေးမကြီးဘူးနော်တကယ်မောင်းရင်ပဲခလုတ်လေးဖွင့်ပြီးမောင်းမယ်ဆိုတာအရေးကြီးတယ်နော်အဲ့ဒါလေးပါပြီးတော့အဲ့ West ဒီ subject မှာ multi monitor ရှိသလို Westphalia မှာလည်းအဲ့လိုပဲရှိတာပဲလေးလာအောင်မှာပဲ Alpha Lab မှာလည်းအဲ့လိုပဲရှိရဲ့ Alpha Lab မှာ cap နဲ့ U Alpha Lab နဲ့နည်းနည်းလေးကွဲသွားတယ်သူကလည်းပြဿနာတွေအဲ့လို purifier တွေလည်းဇလန်းတွေက Westphalia ကတော့တိတ်ကွာကြီးမဟုတ် model ကတော့နောက်ပိုင်း OSC ဆိုပြီးလာတာရှိရဲ့နော်ဒါလေးတွေပြီးရင်ကျွန်တော်တို့ကစုံအောင်သွားပြီးရင်တော့ဟိုညညကြီးရတော့တင်မောမှာတစ်ခါတည်းတော့မရဘူး။နှစ်ခါသုံးခါပြုတ်ပြကြတာပဲတင်မောမှာတော့နော်။အဲ့တော့မြင်မှုတွေစိတ်မတော်ဘူး။ဝင်လင်းပြောရင်လေကိုရီတော့မှပဲတင်မောနော် service နေတာမဟုတ်ဘူး။မနေဘူးတော့နေတာ။ဒီနေ့36နဲ့တင်မောတဲ့ဒီရောက်ပြီးတော့ကိုမလုပ်ဘူးရကြီးမြင်နေတော့ရှင်နေတုံသွားတာပဲ။ငါတရားကြီးမလုပ်ဘူးကွာဆိုတော့အဲ့စာအုပ်လေးပါလေးဖတ်ထားတယ်နော်။ဗီဒီယိုလေးပါလေးကြည့်ထားတယ်ဆိုရင်တော့နည်းနည်းလေးfamiliar ဖြစ်နေတဲ့ကြောင့်မကြောက်ရတော့မစိမ့်တော့ဘူးเนาะအဓိကဒီမှာအဲ့ဒါတွေသွားတာပါလုတ်ကူးတဲ့လူတွေတော့ကပူကောင်းသွားတဲ့ဟာဖြစ်ပါတယ်မလုတ်ကူးသေးတဲ့လူတွေကတော့မစိမ့်တော့ဘူးเนาะဟုတ်တယ်ငါမေတော့အဲ့လိုလုံးမအနာဖြစ်တာလေကဲတော့เนาะမနေ့ကဘာလင်းတဲ့လေးကျန်တာတော့เนาะမနေ့ကကျန်တာအဲ့တော့ဘာလို့လဲဆိုတော့ operation တွေမှာအလုံး okay purifier မောင်းပြီးပြီဆိုတော့ test တွေလုပ်ရမယ်နော် test တွေလုပ်တဲ့အခါမှာဒီ slash test ကလည်းလေနော် discharge test ဆိုပြီးတန်းပြီးတော့ control panel မှာနှိပ်လို့ရတယ်နော် control panel မှာတတ်ရှိရနော် discharge test ဆိုရင်အဲ့တော့ဖုံးဆိုပြီးတော့ဖြစ်တဲ့ဟာကိုဟိုနားထောင်မယ်ဟိုမှာ discharge ဆိုတာပြမယ်ကျန်တာကတော့ဒီမှာနော်ဒါလေးတွေနည်းနည်းလေးပြမယ်နော်ဒါလေးတွေက over on လုပ်ပြီးရင်နော် operation လုပ်တဲ့အခါမှာစမ်းလို့ရတာလေးအဲ့တော့ multi monitor မှာ function တွေထပ်ရှိတာပါလဲဆိုတော့နော်ဒီ leakage monitor ဆိုတာခုနပြောသလိုပဲဘာဝ leakage လဲသူပြသလိုနော်စီဓာတ်နဲ့မှာရေပါတာတို့ slash တွေကိုစီဓာတ်နေကြတာဆိုအဲ့ကောင်ပြတယ်အဲ့တော့သူ့ကိုဘာလုပ်လို့ရလဲဆိုတော့ leakage monitor ကိုစမ်းရင်ဒီ sensor ကိုစမ်းရင်ပေါ့နော်အလမ်းမှုစမ်းရင် liquid outlet ရဲ့နော် liquid outlet ဆိုစီသက်နော်ဘာလို့မလဲဘာကိုကျွန်တော်ကဘာလုပ်ထားလဲဆိုဟိုဒီနေ့ကမှတ်မိလားမသိဘူးချုပ်ထားတယ် B5 လားမသိဘူးမှတ်မိကြလားမသိဘူးနော်
Wow, Mammy Jala, Mao Moni Malay. Italian Lare Vadi, Namamido, V8 them. Talago. Italian Lare Vadi, Palazzo Flow Controva, Pirego, China. Hala, Trapiro, a trama, data neo Dome Vama, no, V5 net, Mammy, 8 and 5 the Kuwe. I go, bait already, back pressure yawn, main back pressure yawn. Back pressure in Yane go, Valero, I go and point go to pressure job. Pressure let out leakage monitor lamp time. Alani good, Mauni, Sangiva, Kamoka, that check. Now got discharge detector DD. Discharge detector of Machines Rock, Kia Panima, Shireka. No? A discharge detector of blueness or no? Operating water. No? Because operating water less so. Discharge level mesuva, how opening normally, Mamilamte, no? How opening water tamle. Mamam Lagutua, operating water, so no value, toilet you, Loma Pelepa. No? Discharge detector of house and a less raw. How slash treated, this slash low time low sana. Yapanoka. And all a sample of blue less raw. Operating water, Loma Pechalepa. Bow opening, no bow closing, no operating, or sealing, no competa, main bow peta. So, no, Yimadoro. I'm discharge test row, these slash would look like. Low in, sickness atuare, common sickness atuare, Madi Monita, no, common sickness atuare, main control penea, todo, ye mission job, bow ya, Mapueno, discharge look. That's way. Palo I did the end of the dollars, Mardi Monita of Piampiore, a low, Yarno, Ima, Abjemne, a lamb, no, discharge, Yalam, no? Who got a shimmer, no? Leakage Monita Lowe, pressure down lane, the pressure sensor, leakage Monita, pressure, no, pressure control the liquid outlet go, no, alone, Namia Ponchale, pressure Javame, that's way. Leakage monitor, alarm lame. Discharge detector, power point. Ye go control water, you go pipeline, operating water. So that you look on Yemlau, Yemlau discharge test look like that. Bauya blue nima lamb lame. Water detector, to let pressure set sign, pressure away detector. Adding my back pressure a daily share, research little line out in your I got people pressure won't to build Jame, saying water detector, lambda me. Talidia, Mauno Sam Hali Pipare, Mauni Rechima, San Luyare Hali Pipare, no? That's cool. Now, some are not beautiful, no? Dara, Lubakuna sign or do not, near, no? Lu, no? Or Daria Pioma, the Pima to maintenance in Toilet, no? Maintenance in Toilet. So, this is a suit of tower, one by one. One by one will be up. No? One by one, so this is a so allow record. So, recording Jamel Lucy de la Jam network, no? Recording with Jam network, no? Jam should be a set job, no? Maintenance low meso in Ramazon de Moma, Bashiam less rock. Maintenance special Tuesday, Pivius no Shiava me, Natalia Chair. Earlier of Purifa
မှာပဲနော်သူနေရာနဲ့အကုန်ရှိရမယ်အဲ့ဒါလေးသိချာစစ်ပါအဲ့ဒါမရှိဘဲတော့တိတ်တော့အစင်မပြေဘူးတဲ့နော်အစင်မပြေဘူးသူပစ္စည်းနဲ့သူပဲသုံးတာဒီကနော်အဲ့လိုလေးကောင်းပါတယ်နော်ဒီမှာ jack တွေစုံအောင်ရှိရနော် jack လေးတွေကြည့်ပါနော်အဲ့တော့ jack နဲ့ထောက်ပြီးမတဲ့ကောင်တွေများတယ်နော် jack လေးတွေရှိတယ်ဒါလည်း jack လို့ပဲခေါ်တာပဲနော်အဲ့ဒါလည်းပဲနော် jack လို့ပဲသုံးတယ်ဒါလည်းပဲ jack လို့သုံးတယ်ဒါလည်းပဲ jack လို့သုံးတယ်ဒါတွေကိုလည်း jack လို့သုံးတယ်ထောက်ပြီးတော့မတဲ့ဟာလေးတွေနော်ကျွန်တော်တို့ spanner တွေဖြစ်ပါများတာပေါ့နော်အဲ့တော့ hook spanner တော့အမယ်နဲ့မှာ hook spanner ပဲသုံးပါရိုက်လိုက်တာနဲ့အဲ့ဒီနာတော့အဆင်မပြေဘူးဒါလေးတွေသတိထားပါနော်အဲ့တော့ကျွန်တော်တွေကတော့ပြဿနာကြီးရှိပါဘူးဒီဟာကြီးကို in detail ရန်ကြီးမသွားဘူးသတိထားမယ်ဟာတွေပဲသွားမယ်နော်ဒီကောင်တွေပြုတ်တဲ့အခါမှာအရင်ဆုံးကဘာဖြစ်ရမလဲဆိုတော့purify မလဲအောင်နောက်တစ်ခါ main switch ကိုချထားရမယ်ပြီးတော့တက်နိုင်ရင်main switch ကိုမရှိမလားရှိရဆိုလဲအဲ့ဒီကမှာပဲချထားပြီးတော့ main at work လို့ပေးထားမယ် fuse တွေဖြုတ်ထားတာအကောင်းဆုံးပဲပြုတ်ပြီးတော့မှသူ hook spanner တွေနဲ့သူဖြုတ်ပါဒါလေးတွေကိုနော် brake လည်းဖမ်းထားတာအကောင်းဆုံးပဲဖြုတ်ပြီးတဲ့အခါမှာသူကဒီအပေါ်ကနော် inlet တွေ outlet pipe တွေကအရေးကြီးဆုံးကဘာလဲဆိုတော့ဟာဒီကောင်လေးအရေးကြီးတယ်နော်အရေးကြီးတဲ့ချက်တွေပဲပြောမယ်ကျွန်တော်တွေကလောက်မဟုတ်ဘူးနော် orifice size တွေအရေးကြီးတယ်မတူတာတွေသွားမတက်ဘူးသူပစ္စည်းသူပြန်တက်မယ်မကင်ပတ်မယ်နော်အဲ့ဒါလေးသတိထားပါနောက်တစ်ခုကသူနော် L screw နဲ့ဖြုတ်မယ် L screw နဲ့ဖြုတ်မယ်ဒီကောင်မှာတော့တူနဲ့ရိုင်အားနဲ့မရိုက်နဲ့နော်တူနဲ့ဖြည်းဖြည်းလေးဆက်ပြီးရိုက်ချမယ် wooden hammer နဲ့နော်ဒါလေးကိုနော် inlet pipe တွေကိုရိုက်ချတဲ့ဟာလေးနော်ပြီးတော့ကျန်တာတွေကတော့ jack လုပ်ပြီးတော့နော် thread လုပ်ပြီး jack လုပ်ပြီးမလို့ပြောတာကြီးပဲခဲမရှိပါဘူးနော်ဒါလေးရနောက်ဆုံးကြတော့ chain block လေးနဲ့မနော်ပြီးတော့ video လေးလည်းနည်းနည်းပြပါပါပြီးတော့ gravity disc ကိုတက်ဖြုတ်တော့ gravity disc လဲမယ်ဆိုရင်ဒီအဆင့်မှာပြီးသွားပြီနော်ဒီအဆင့်မှာပြီးသွားပြီနော်အဲ့တော့ဒါ heavy liquid chamber လို့ခေါ်တယ်ဒါ heavy liquid centrifugal pump လို့ခေါ်မယ် O-ring gravity disc O-ring နော်ပြီးတော့ဒါဒီ heavy liquid chamber ပဲအဲ့ဒါ light liquid chamber ကိုရောက်တော့မယ်နော်ဒီမှာ pump ဒါ light liquid chamber ဒီမှာသူ့ရဲ့ pump ဒါ inlet pipe ဖြစ်ပြီနော်ဒါလေးတွေအကုန်လုံးဆိုအောင်အဲ့လိုလေးတွားပေါ့နော်ပြီးတော့မှအဲ့လိုဖြစ်ပြီးဘောင်းကြီးကိုဒီကောင်နဲ့ထည့်ပြီးမှပြီးရင်နော်နော်ကျမ်းပြင်မှာဒါလေးသုံးပြီးမှဘောင်းကိုဒီမှာ lock လုပ်ပါတယ်နော်အဲ့ဒါလေးကတော့အရေးကြီးတယ်ဒါလေးတွေကအဆင်ပြေဖို့နော်နောက်တစ်ခုကဒီကောင်လေးနော်808ဒါလေးသုံးတာလေးနည်းနည်းသတိထားပြီးသုံးပါနော်ဗျမ်းကြီးဒီမှာ L key လေးနဲ့ကြက်တာရှိတယ်နော်အရန်ကြီးအပါကြက်ဆရာလည်းမလိုဘူးเนาะဒီကောင်လေးကိုကြက်ပြီးမှလှည့်ဖြုတ်လိုက်တာเนาะဒါလေးသတိထားပါเนาะပြီးတော့ကြက်ချလိုက်ဘောကြွတယ်လားပေါ့เนาะဒါလေးကတခုတော့မှာဘောအောက်မှာဒီမှာပဲထိုင်ပြီးချတယ်ဒီမှာထိုင်ပြီးချပြီးတော့မှပါလဲဆိုတော့ကျွန်တော်တို့ဘောင်းနက်ကြီးကိုဖြုတ်မယ်အဲ့တော့ Westphalia ပြောင်းပြန်ရိုက်တယ် subject ကပုံမှန်ပဲ anti clockwise ရိုက်သွားတယ်အဲ့တော့ Europe ကဟာတွေကပြောင်းပြန်ဖြစ်တာများတယ်နော်ဒီ Asia ကောင်တွေကအတဲ့တွေသုံးသွားတယ်နော်အဲ့ဒါ direction of rotation ကြောင့်ဆိုင်သွားတယ်အဲ့တော့ဒီမှာ jack နဲ့ထုတ်မယ်ဆို protective plate လေးတွေသုံးတယ်နော်ဒီကောင်လေးတွေထားသုံးပါအဲ့ဒါမှပဲအဆင်ပြေမယ်ဒါမှမဟုတ်ဆိုရင်အားပါကြီးဖြစ်နေတယ်ဒီ jack နော်သုံးတဲ့အခါမှာဒါတော့ဒါဖြုတ်တယ်လဲချတော့ပေါက်ဖြုတ်တယ်ပြီးတဲ့အခါကျတော့လူအပ်လို့ main ceiling လဲမယ်ဆိုရင်တခါတည်းပဲချွန်းထက် screwdriver နဲ့တခါတည်းဖြတ်ပြီးတော့ claw ထုတ်လိုက်တာဖြစ်တယ်နော်ဖြတ်ပြီး claw ထုတ်လိုက်တာပြန်တက်ရင် Westphalia ဘာလို့တော့အပူပေးတက်ခိုင်းတယ်ဒီမှာတော့မလို့နော်အသက်ကိုဒီတိုင်းပဲနော်တေချာတန်ရှင်းလို့ group ကိုတေချာတန်ရှင်းလို့ main ceiling ကိုဒီတိုင်းတက်ပြီးဘာနဲ့လဲဆိုတော့တစ်သားပြားကြီးနဲ့လုပ်ပြီးတော့ရိုက်ချလိုက်တာသူကနော်ရိုက်ချပြီးလောက်ရှိရမလဲဆိုတာပြောပါတယ်ပြီးတော့မှဒါ main cylinder ကိုသူဖြုတ်မယ်နော်ဒါလည်း jack ပဲသူ jack နဲ့သူပဲဖြုတ်မှာပြီးတော့ဒါလည်းခံအောင်ခံတယ်နော်ဒီကောင်လေးနော် spacer လေးခံအောင်ခံတယ်ဟိုမှာတော့လည်းခံတယ်နော်ဒါ
ဒါလေးတွေထားပါနော်ပြီးတော့မှဒါကြီးပြုတ်ပြီးတော့မှ pilot var ထုတ်ပေါ့နော် pilot var လည်းထုတ်တာလည်း jack ပဲ pilot var ထုတ်ရင်အများကြီးထွက်လာမယ်နော်ဘာရှိတင်မကဘူးနော်အများကြီးထွက်လာမယ်အကုန်လုံးကိုသူကဒါအကုန်လဲမယ်နော်ဒီမှာ pilot var ပေါ့တော့ဒါလေးတွေခေါ်ပေါ်လေးတွေပြန်ကြည့်ကြပါနော်ဒီကဘောင်းမှာရှိတဲ့ပစ္စည်းတွေကများတော့နော်ဒါကနော်ဒီဗလဲ gravity disc chamber မှာရှိတဲ့ nut ကို disc nut လို့ခေါ်တယ်အပေါ်ပိုင်းမလို့ heavy liquid chamber လို့ခေါ်တယ်ဒါ impeller heavy liquid impeller ဖြစ်တဲ့ gasket တွေထောင်းတာ gravity disc ဖြစ်မယ်ဒါ light liquid ဖြစ်သွားပြီဒါ heavy အပေါ်မှာ light liquid impeller ဖြစ်တယ်အဲ့ဒီအားလုံးကဘာမှလဲ inlet pipe ဆိုတဲ့ဒီမှာအကုန်ထည့်ထားတယ်ဒါကြီးကတော့ bound nut ကြီးเนาะဒီမှာလာတိုက်တဲ့ bound nut ကြီးပြီးတော့ဒါ bound hood ဒါ main cylinder ကတော့ဒီမှာရေးကြည့်ဆုံးပဲ bound hood ပြီးရင်အောက်မှာရှိတဲ့အပေါ်ဆုံးကောင် top disc လို့ခေါ်ပြီးတော့เนาะအခေါ်ဝလေးကြီးเนาะဒီမှာ top disc ဆိုတာကြီးကိုခေါ်တယ်ပြီးတော့မှ disc stack တွေအားလုံးမှာရှိတဲ့အပေါ်ဆုံးကို upper disc လို့ခေါ်တယ်အဲ့ဒါ3-4ခုရှိတတ်တယ်เนาะအဲ့ဒီကောင်နဲ့ဒီ yo disc နဲ့နည်းနည်းကွာတယ်เนาะ yo disc က slant လေးတွေရှိတယ်ဟိုကောင်ကပြောင်ကျိုးလေးတွေဖြစ်တယ်ပြီးတော့မှ distributor လို့ခေါ်တာရှိတယ်ဒီမှာ key တွေပါတယ်เนาะ key တွေပေါ်မှာဒီကောင်ချိတ်တာပေါ့เนาะပြီးတော့မှပင်နဲ့အောက်မှာအထိုင်တာဟုတ်เนาะ o-ring ဖြစ်ပြီးတော့ဒါကတော့ main cylinder ပေါ့เนาะဒီကောင်အပေါ်တက်အောက်ဆင်းလုပ်တဲ့ကောင်ပြီးတော့မှ valve body ဖြစ်တယ် valve body ရဲ့မှာ main cylinder အပေါ်တက်အောက်ဆင်း piston မှာပဲเนาะပေါ်တက်အောက်ဆင်းဖြစ်တယ်ပြီးတော့မှ valve bush ရှိသေးတယ်အောက်မှာ bearing disc ကိုသွားခံနေတယ်မှာဒါလေးလည်းရှိတယ်เนาะအဲ့မှာလည်း valve bush နဲ့ spindle ကြီးကြံခဲ့တယ်ပြီးတော့မှနော် drain nozzle ဆိုအောက်ကရေကျတဲ့ပေါက်ပြီးတော့မှ pilot valve မှာနော် o-ring တွေဖြစ်တော့ valve guide ကတတ် valve sheet ကတတ် valve nut ကတတ်ဆိုပြီးခွဲထားတယ်အဲ့လောက်ဆိုရင်ပြဿနာကြီးတိတ်မရှိပါဘူးနော်ဆိုတာ valve assembly ကိုထုတ်တာအဲ့လောက်ရတယ်နောက်တစ်ခုကတော်တော်များများဒီ subject တွေရဲ့သူ့ရဲ့procedure ကဘာလို့ ရလဲဆိုတော့အရင်ဆုံးgravity disc တော့လဲမယ်ဆိုခုနကပိုင်းနေပြီးသွားတယ်ဘောင်းကြီးမဖြုတ်ခွင့်နဲ့အပေါ်ရဲ့နော်ဟာဒီကုန်ဖြုတ်ပြီးတော့ light liquid chamber heavy liquid chamber light liquid chamber တွေဖြုတ်တာနဲ့ gravity ဆိုလဲလို့ရတယ်သူတို့ညာလည်းပဲoriginal shaft ကိုအကုန်လုံး overhaul လုပ်မယ်ဆိုရင်သူက vertical shaft ကိုအကုန်လုံး overhaul လုပ်ရမယ်နော်လုပ်မယ်ဆိုရင်ဘောက်ဖွင့်တာပဲမဟုတ်ဘူးနဲ့ဆိုရင်တော့ horizontal ကိုရင်ဖြုတ်တယ်သူကနော် original အကုန်လုံးဖြုတ်ပါတယ်ဆိုတော့ original ဖြုတ်ဖို့ကတော့တခါတည်းပဲမော်တာမှာတခါတည်းဆွဲထုတ်လိုက်ပါဆိုတော့ဒီကောင်ဒီ net တွေဒီမှာနော်ဒီ net တွေဒီမှာဖြုတ်လိုက်ပြီးတော့မော်တာဆွဲထုတ်လို့ရတယ်ဘာမှ attach မရှိဘူး friction နဲ့ပဲ attach ရှိတာဒါကြီးဆွဲထုတ်လို့ရတယ်အဲ့တော့ဒီမှာဘယ်နှခုရှိလဲလဲမှတ်ထားအောင်တစ်ခုကတနည်းမှာပြောင်းနေတာဖြစ်ပဲနော်ဒါဘယ်နှခုရှိလဲရေးကြည့်ရတာနော်ရင်ခက်ကတော့တစ်ဖက်မှာပဲရှိတယ်လဲတဲ့ဘက်ပါနော်ခုခေတ်ကတော့အလုံးမဟုတ်အဲ့တော့ motor side ဖြုတ်ပြီးဘာဖြုတ်မလဲဆိုတော့ gear pump side ဖြုတ်မယ်နော်ဒါလည်းပြဿနာမရှိပါဘူးအဲ့မှာproximity sensor ကိုနော်ဖြုတ်မယ်ဆိုရင်ပြတ်တက်ရင်ဒါ0.5 to 1 mm ဖြစ်ရမယ်ဆိုလို့သတိထားပါနော်ကျွန်တော်တော့ပြဿနာမရှိပါဘူးဒီဘက်ကဖြုတ်ပြီးတော့နော်ပြီးတော့ဒီမှာ lock nut ရှိတယ်နော် lock nut လေးဖြုတ်ပြီးတော့ဒီဘက်ကနေ jack နဲ့တွန်းပြီးဆွဲထုတ်လိုက်တာပဲနော်ရှိပါဘူးနော်အဲ့တော့ဆွဲထုတ်ရင်ရှေ့ကနေဆွဲထုတ်သွားတယ် original shaft က original shaft လည်းလိုပဲ bearing တွေကိုတက်နေတော့ရိုက်မထုတ်ဘူးပူလာနဲ့ဆွဲထုတ်တယ်ဒါ safety joint နော်သူကဒီကောင်လဲရနော် extractor လည်းပဲဆွဲထုတ်မယ် key မနာသေးဘူးသတိထားမယ်ပြန်တက်ရင်ဘော bearing တွေအကုန်လုံးလူပိုင်ထဲမှာ80 degree centigrade လောက်ပူပေးထားမိနစ်20လောက်ထားနော်အပူပေးပြီးမှဆွတ်ချအားနဲ့မရိုက်ဘူးပြတ်သွားမှဆိုလို့နော်ဒီကောင် warm wheel လို့ခေါ်တဲ့ကောင်သူက gear လို့သုံးတယ်နော်ဒါလေးကဒီတာ9ဒီကောင်နာတော့ကျန်တာကတော့တိတ်ပြဿနာမရှိပါဘူးနောက်တစ်ခါ vertical shaft assembly မဖြုတ်ခင်ဘာဖြုတ်ရလဲဆိုတော့ water supplying devices ကိုဖြုတ်ရတယ်အရင်ဆုံးဘာဖြုတ်ရမလို့ခုနကြံခဲ့တဲ့ valve bush ကိုရင်ဆွဲထုတ်ရတယ်သူ jack နဲ့သူဆွဲထုတ်ရတယ်နော် jack နဲ့ဆွဲထုတ်ပြီးတာနဲ့ကျွန်တော်တို့ကဒီမှာ L screw လေးရှိတယ် socket screw လေးကို L န
နော်စကူလေးကိုဆွဲထုတ်လိုက်တယ်ဆွဲထုတ်ပြီးရင် Teflon tube လို့ခေါ်တဲ့ plastic pipe ကိုဖြုတ်လိုက်တယ်နော် plastic pipe ကိုဖြုတ်တယ်ဟိုပထမနေ့တော့ရေကိုစမ်းကျင်နေဆိုရင်အဲ့ဒီကောင်တွေ pipe ကိုအပြင်မှာနေဖြုတ်ပြီးတော့ရေဘယ်လောက်ကျလဲစမ်းမယ်နော်ဒီကောင်တွေတခြားပြန်တက်ပါမတက်ဘူးဆိုရေယိုနေမယ်သွားလဲဆိုတော့ gear wire တဲ့ဟိုရေတွေဝင်သွားတယ်ဒါအဓိကတော်တော်လေးသတိထားမှာဖြစ်တယ်နော်အဲ့တော့ပြီးတဲ့အခါမှာဒီ water supply device main ကိုဖြုတ်ဖို့ကဒီကောင်တွေနော်၄ခုရှိတယ်နော်ဒီကောင်တော့ဒီမှာ၃ခုရှိတယ်အဲ့ဒါဖြုတ်ပြီးတော့နော်ဆွဲမရင်ဒီလို jack လေးနဲ့ဆွဲမရင်တက်လာပါတယ်အကုန်လုံးပါလာတယ်နော်ပါပြီးအပြင်ကျပတ်တစ်ခါထပ်ပြီးတစားစီပြန်ဖြုတ်တယ်နော်ဒီလိုတစားစီပြန်ဖြုတ်တယ်တစားစီဖြုတ်တဲ့အခါမှာဒါလေးကို nozzle တွေအကုန် cleaning လုပ်ရတယ်နော်ဒီကောင်လေးဒါတွေလည်း cleaning လုပ်တာကောင်းပါတယ်နော် operating water chamber လည်းအကုန် cleaning လုပ်တယ်ဒါတော့ gasket ဒီကောင်လေးလည်းလေတွေနဲ့တခြားမှုတ်တယ်ပေါ့နော် water supply devices ဖြစ်တယ်ပြီးတော့ vertical shaft ကိုထုတ်တော့ vertical shaft ကိုဒါလေးကမှတ်ထားပါနော် vertical shaft မထုတ်ခင်မှာ horizontal shaft ကထုတ်ပြီးသားဖြစ်ကိုဖြစ်ရမှာလို့ကောင်းဆုံးอ่ะဒါပေမဲ့ horizontal shaft ကိုတော့မကင်ဘူး vertical shaft လောက်ပဲတတ်တတ်ထုတ်မယ်ဆိုတော့ဒီတိုင်းဆွဲမမပါနဲ့ spiral gear နော်ခုနပြောတဲ့ spiral gear ကို short လိုက်ပါနော်လုံးဝ short လိုက်ပါဒီကောင်နော်ဒီကောင်နော်ဒီကောင် short လိုက်ပါနော်ဒီကောင် short လိုက်ပါနှုတ်ဆိုနာသွားမှာဆိုလို့ဒါလေးကသူ့ရဲ့နော်ဟာလေ subject ကမှနည်းလေးစကားပြောတဲ့ဟာလေးပဲနော်ဒီ horizontal shaft ကြီးရှိနေတဲ့အချိန်မှာတက်ကြီးတဲ့ကြီး vertical shaft ကိုဆွဲမမပါနဲ့နာသွားမယ်ဒီကောင်လေးတိုက်ပြတ်ထားလို့နော်အဲ့တော့အကုန်လုံး overall လုပ်မယ်ဆိုရင်တော့ horizontal shaft ကြီးအကုန်ဖြုတ်ပြီးတော့မှ vertical ကိုဆွဲထုတ်လွတ်ပါတယ်တဲ့အကုန်လုံးမလုပ်ဘဲနဲ့ vertical shaft မှာပဲ repair လုပ်ချင်နေဆိုရင်တော့တိုက်ကြီးဆွဲမမပါနဲ့ဒါလေးကိုဒီမှာဘိုးလေးတွေနော်၄ခုလား6ခုလားမမမီတမောပေါ်မှာမတည်ပဲနော်အဲ့ဒါလေးပြုတ်ပြီးဒါလေးကိုနည်းနည်းလေးရွှေ့တိုးလိုက်ပါတိုးပြီးတော့ gear လွတ်သွားတဲ့အချိန်ကျမှဆွဲမှာပါတဲ့နော်ဒါလေးကိုသတိထားမယ်ဟာလေးနော်when the vertical shaft alone is to be withdrawn without disassembly of the horizontal shaft remove the spiral gear from the gearbox နော်အဲ့ဒါလေးပါအဲ့တော့တက်တဲ့ဆွဲမှရပြီ upper bearing လည်းပါလာနော် upper bearing ကျန်ခဲ့မယ်ဒီကောင်နော်ကျန်ခဲ့မယ်ပြီးတော့ဆွဲထုတ်မယ်နော်ဒါကြီးကခါရဲမှလာတော့ lower bearing ပါလာပြီနော်အဲ့ lower bearing လည်းအဲ့လိုပဲသူ jack လေးနဲ့သူနော်တွန်းပြီးတော့နော် socket head bolt လေးနဲ့တွန်းပြီးတော့အောက်ကကောင်ဖြုတ်အဲ့မှာ ball လုံးလေးလည်းပါ ball နာမနာကြီး ball လည်းလဲရတယ်နော်ဒါလေးတွေဆွဲဖြုတ်ပြီးတော့လဲမယ်ဆိုရင်သူကြတော့ဒီမှာလေနော်ဒါ bearing casing အောက်မှာနော်ဒီမှာ spacer ရမ်းရေးကြည့်ရ spring မှာ ball တော့ဒီ part တွေကဘာပြဿနာတက်နိုင်တဲ့ part လဲဆိုတော့ ball height ကိုကွာဝါစီတဲ့ပြဿနာ ball height ကိုကွာတဲ့ main ပြဿနာအဲ့ဒါကွာနောက်တစ်ခါ ball height ကွာတာကတော့ကျန်တဲ့ disc လေးတွေကိုတေချာမှအထိုင်ကြောင်းနော် disc တွေကိုထည့်ရင်လည်း ball height ကွာတတ်တယ်နော် properly တေချာနောက်တစ်ခါပင်နေနဲ့ပြီးရင်သွားပါမှာနော်ပင်နေပါလေတေချာ locating ပင်နေတေချာမကြလဲ ball height ကွာတတ်တယ်နော်ဘာရဲ့ကွာတာအဲ့ဒီကောင်တွေပြန်ဖြုတ်လို့မှအဆင်မပြေရင်ဒီကောင်တွေကိုကြည့်ဖို့အမှန်တော့ဒီ subject မှာ high adjustment ကိုလုံးဝမလုပ်ခိုင်းတာ Westphalia မှာရတယ် alpha level မှာရတယ်ဘာ high adjustment ဒီကောင်မှမရဟိုကောင်တွေကဘယ်လိုလုပ်လဲဆိုတော့ဒီကောင်အရစ်ပါတယ်အောက်ကနေ purifier အောက်ဆုံးကနေဖင်ကနေပြီးတော့ဒီကောင်ကနေပြီး adjust လုပ်လို့ရတယ် adjustable ဘာ high ကဒီကောင်မလုပ်ခိုင်းဘူးနော်ဒီကောင်ထူးခြားချက်ဘာဟိုက်ကွာနေတဲ့ makers ကိုပဲအကြောင်းကြပါမကင်ပါနဲ့တဲ့နော်အဲ့တော့တကယ်တော့ဘာဟိုက်ကိုဒါလေးနဲ့ adjust လုပ်လို့ရတယ်ဒီ spring ကတော့ပေးထားပြီးသားအစ်တက်လိုက်ပြန်ပြီးတော့ညောင်းသွားရင်လေနော်ဒီလိုလုပ်လို့ရတယ်နော်တတိယဝင်မောင်ကျော်စွာဟိန်းဝင်တယ်လက်ချင်းပြေးလေးဝင်လာတာ9နိုင်ကြောက်ကဝင်ချလာโอเคအဲ့တော့နော်ဒါလေးပြောသွားတယ်အကုန်လုံးတခြားဆရာမဲအရေးကြီးတာဒီကောင်ပြောင်းပြန်မတက်စေဘူးနော် spring ကိုလေဒီကောင်ဒီလိုလေးတက်မယ်သူ distance တွေပါလေတွေ့ရတယ်ဒီကောင် point နော်ဒီကောင်ဘယ်လောက်ဟာမလဲဆိုတော့ပေးထားရှိတယ်ဒါလေးပြီးတော့ပြန်ကြည့်တာပေါ့နော်ဒါလေးဒီလိုတက်ပြောင်းပြန်ကြီးမှောက်မတက်ဘူးနော်ဒါလေးတွေကပြောင်းပြန်မှောက်တိုင်းဘာဟိုကွာသွားမယ်မရဘူး2နော်
Alidri Tame, also, Portugal Shaft Assembly. Gia Pamaro, Petanaria, Bave, Shimle, Sudo, Bosne, Giari, Chipo, no, Luai, Lady, Pio Seme, Diga, Mapilkema, Dali, Dine, no, Mapilkema, that A. Koreali, no, Israel, new. You don't Israel, no, the calling. Measure the dimension A with the lock nut removed. So when you are the gun screwdriver in the account, the map or no or upon sheet. Upon pure media kama, the gun who a tail way a pin track who there are two highly matter Jantain pressure relief valley. On the muscle like Yapama pressure reliever. Satin Mamma Sulu. No, some of you can in Matawa. Jantai, I love a Janchai, Luroma, Ludu, Pushon, and Lu, no, Yapam Choy to the reliever, the distance in Matawa, Ilu the Matawa, no. You must simply join lemons in that lay, you must socket school this year. Simply join lemons and Kunabe like Yapam, or Sitiva, no reliever, the Gongli, not the holy and block of why she is of Matara, no. Okay, alam jo biro, no? Alam kenta pipi so yene, ba ye chizo ne so dore, natia kung tita properly tighten chia ba me. Amado bow nuts or bow you span ne yai ko, no? Bow nut. Dex nuts are apodo ani biro, kuna heavy liquid chamber, light liquid chamber, gravitational parallel counted. Cap nap of the vertical shaft, Bowie Malay, no, Mamagema, cap shear count. No, I cap the jam, and frame cover tightening booty, inlet pipe tightening nutty, the chapa, no, and hard cook, no, not Kua, purify, Naku to warriors, so we hope purify, net event purify, Loma, you see, Lelu, Yaba. I didn't purify my see Macano, show like no more. I see the good Lela no more vibration, Ladaba, Petana, Lichilo. Then I log out. Now, they still Ludo, Shoro, Lugin, the log bed, Yadla Beluya. Amiaile Pilumia, Amiaile Sholomia, no, Naku, do the log pen, and then Chauna Miae, and a little Tapilu Yare, no, Dix Yalamti. Upper Dix here. You did so in the Kushi there. Aliboma, top dicks will be sheer, Mammy Jalan, no? Top dicks are a lady, I know I'm low cheap, no? Ayma, upper dicks are Maleu, Auka dicks even later, no? Okay, now not it that Jappy in it, no? Jade so your mom open it. The Tali Maklo Pure Hali, Yantri Tava, Makian Loa coincide. That make a machine as a bow body, yeah, no, bow nut got the cool. Not to go light liquid chamber, heavy liquid chamber, light liquid chamber, I'm a Jantai video dominant. I'm a making it in Yibari. Janale Basiles or the Bauma, tear bow patch to be mammy lamb to you. Did you damane, Basiles or locating pinch, a timer, Ukiame, not to go the gown. No, the gown level of my locating pinch, a gown time yam. Early go no mountain, simply barre, the upper dextra, the dextra can you. No, the Akuna Pure main series later, flat break will have it to nail ballet yaita, no, Dalia yaita. Oh, what's for the river? Oh, you need a say now, or look with terror, no? Okay, I go with Abisu in Yeti Alibiona. Main Tima Yeti Alibiona, Janari came shoe, no? Yeti Abaleso. Main searing labine. The Dania Madapane, a simply mamma, no? A simple Piramia, main searing labine, the Daima Mone, Lower Mia, Macom. And about main searing, Lele, a tiny Tamajaro, Tajao, Holomso, discharge test. No, Linga Galo Lujibar, Polo kindness shop for studying automatic operation. Dana
feed operating water for closing valve manually for 20 seconds. Then feed operating water for opening valve for 2 seconds. To affect discharge operation. Repeat this operation for 3 or 4 times. So lo yin na ba lo purify အောင်မောင်းလိုက်ပါ speed ရအောင်နော် speed ရအောင်မောင်းထားပြီးနော် starting automatic operation စီမထည့်ခင်မှာရတယ်နော်စီမထည့်ခင်မှာဘာလုပ်ရမလဲဆိုတော့သူ့ကိုဘာလုပ်မလဲ SV2 SV2 ကဘာလဲ valve closing valve ကိုရင် close လိုက်ပါရေပေးပြီးတော့20 second လောက်တင်ထားလိုက်တင်ထားပြီး SV1 ကိုဖွင့်ချလိုက်ပါ2 second ဖုံးနဲ့ကောင်းကောင်းကြီးအလုပ်ဖြစ်အောင်ဆိုလိုရတော့ main cylinder နော် main cylinder valve ထဲမှာအပေါ်တက်အောက်ဆင်းကောင်းကောင်းလေးအစီအောင်အသားကြောင်3-4ခါလောက် discharge test လုပ်ကြည့်ဖို့ဒါပေမဲ့ discharge test ကခလုတ်ကိုမနှိပ်ဘူးဘာလုပ်ခိုင်းလဲ solenoid valve ကိုဖွင့်ခိုင်းတယ်ရလားမသိဘူးနော် solenoid valve ကိုဖွင့်ခိုင်းတယ်အဲ့လိုလုပ်ချင်အပြင်3-4ခါလုပ်ကြည့်ပါဘာကြောင့်လဲဆိုတော့ valve opening water force အရင်များတယ် several ton တောင်ရှိတယ်ဆိုတော့လေနေတော့လေးတဲ့အောင်လုပ်တာအောင်အဲ့တော့ repeating the cycle of water feed describe above ဆိုခုနလိုပဲခဏခဏလုပ်ရင်နဲ့ put some main steering into the place တေချာအထိုင်ကျပါတယ်တခြားအဲ့ဒါမှမဟုတ်ဘူးဆိုရင်တော့အဆင်မပြေဘူးတဲ့နော် main steering ကောင်းကောင်းအထိုင်မကျရင်ဘာလို့ဆို slack ထွက်ဖို့လုံးဝအဆင်မပြေဘူးယိုနေမှာပေါ့နော်ဆိုရင်ယိုနေမှာပေါ့အဲ့လိုဘာလို့တေချာလုပ်ဘာလို့ close လုပ်ပြီးတော့manually operate the solenoid SP3 ကိုတစ်ခါထပ်ဆန်းအောင်မယ်နော် SP2 ကိုအရင်20 second ထားတယ်ပိတ်ဘောက်ပိတ်တယ် SP1 ကို6 second လောက်ဖြစ်နော်5 second လောက်ဖွင့်ချလိုက်တယ်ဘောက်ပွင့်ကြသွားတယ်အဲ့လို3-4ကလုပ်ပြီးဘာလို့ရမလဲဆို SP3 ကိုရေဖြည့်ကြည့်ပါဦးတဲ့နော်အဲ့လိုပဲ then feed နော် SP3 လည်းရေဖြည့်အောင်အဲမှာရေတွေရောက်သွားမယ်ရောက်သွားရင်ဘာလုပ်မလဲဆိုတော့ SV1 ကလည်း opening နော်2 second လောက်ဖွင့်ချပါတဲ့ at this point of time discharge operation ဖြစ် check for the sound of ဖုံးဆိုရဲ slash discharge ဖြစ်တာကိုစမ်းပါဦးတဲ့ရလားမသိနော်အဲ့ဒါလေးတွေကတော့main steering လဲပြီးရင်သူမလဲပြန်စမ်းတာပူကောင်းတယ်စီမဖြစ်ခင်မှာလေနော်စီမလွတ်ခင်မှာနောက်တစ်ခါ graph EDD upper disc က Yoyotanan flat လေးတွေရိုး disc တွေကပါလဲဆိုတော့ French ဆိုတဲ့ slant တွေရှိတယ်တွေ့လားမသိမတူเนาะဒါကြောင့်လဲမယ်ဆိုရင်တဲ့လိုအပ်ရင်တိတ်ချောင်းနေ disc လေးတွေထပ်ဖြည့်လို့ရတယ်ဒါပေမဲ့ထပ်ဖြည့်မယ်ဆိုရင်တဲ့ upper disc ရဲ့ဒီနဲ့ဒီ distributor ရဲ့ထိတ်က5 mm တဲ့မပူရပါဘူးတဲ့เนาะသတိတဲ့မကြောက်5တဲ့မပူအောင် disc တွေထပ်ဖြည့်ခွင့်ရှိရဲ့တိတ်များရင်လည်း short ခွင့်ရှိရဲ့သို့တော့အဲ့ဒီ range ထဲမှာပဲထားရပါတယ်เนาะအဲ့လိုဆိုတော်တော်လေးဖြစ်ပါနော်အဲ့တော့ disc ကိုချောင်းချောင်းကြီးတွားပြပါနဲ့ vibration ဖြစ်ကိုပြလိုက်မယ်ဆိုတော့တစ်ချက်နော်အဲ့ဒီပြောပြပါရနော်အဲ့တော့ဒါပဲ flex spring ကိုတက်တဲ့အခါမှာအပေါ်နော်ထပ်ပြီးတက်တယ်အဲ့လိုထပ်တက်တဲ့အခါမှာ flex spring ကိုနော်ဒီ A ဆိုတာရှိတယ်ဒီမှာ flex spring ကဘယ်ပုံမှာလဲဆိုတော့အလဲမှာ upper bearing ရှိရလေ spring တွေအများကြီးနဲ့နော်တက်ထားတဲ့ကောင်မှာ flat spring ကိုအဲ့လိုလေးတက်ပြီးသူဘယ်လောက်ပဲရှိရမလဲဆိုတော့အများဆုံးဒီကောင်1 mm ပဲရှိရမယ်အဲ့ size မရှိရင် flat spring လဲရမယ် flat spring ရဲ့ဒီ distance ကဘာကိုကွာစေလဲဆိုတော့ bow height ကိုကွာစေတယ်နော် bow height ကွာအဲ့ဒါကြောင့်လည်းဖြစ်နိုင်ပါတယ်နော်အဲ့တော့အများဆုံး1 mm ပဲရှိရမယ်ဒါရီတော့ပြီးပါပြီဒါလည်းပြောပြီးသွားပြီတာလီမတ်ကလေးနော်အဓိကတာလီမတ်ကလေးပြန်ကြည့် orifice ကိုတရားမှန်အောင်ပြန်ကြည့်နော် okay ဒါရီကတော့နော် slash line ဒီမှာ plug တွေရှိရဲဖွင့်ပြီးတော့မောင်းနေတော့မှဖွင့်ကြည့်နော် okay ဒါရီဆိုရင်အချမ်းလေးတော့ဒါလေးကတော်တော်လေးအဆင်ပြေပါတယ်နာလီမှာဘာတော်မလဲဆိုတော့ this is attention ဒါ upper disc crack ဖြစ်တယ်နော်ဒါဖြစ်လဲကိုလဲရမယ် crack တွေနော်အဲ့တော့တော့မတော်တော့တစ်ချက်ပဲတော်မလဲဆိုတော့
overhaul video လေးသွားပါနော် overhaul video လေးသွားမယ်တိတ်ကြာကြာကြီးမပြပါဘူးနော် ကိုကျော်တက်အခုအတန်ကြားလားတဲ့ purifier အတန်ကြားလားဟမ်ခုနကပြန်နားထောင်ကြည့်လိုက်မကြောက်တိုးတယ်နော် မကြားရဘူးတိုးတယ် အေးဟုတ်ပြီရမကြားလည်းပြီးပါရနော်အဲ့တော့ဆိုရင်ရပါလဲဆိုတော့သူပြောနေရတော့ purifier မှာသုံးမယ်ဆိုရင်ပစ္စည်းတွေကိုတကယ် original spare တွေပဲသုံးပါ original spare တွေသုံးတဲ့အခါမှာဘာရေးကြည့်လဲဆိုတော့နော်တခြားပစ္စည်းသုံးပြီးရင်နော် high ဒေတာတိကျတဲ့ set တွေဖြစ်တဲ့ကြောင့်တခြားပစ္စည်းသုံးရင်တော့ဘာမှတာဝန်မခံဘူးပေါ့ကောင်းလည်းလုံးမလုပ်ပေါ့နော်ဒါကိုပြောတာနော်အဲ့တော့ခုနနော် horizontal shaft ကိုရင်ဖြုတ်တယ်ပြီးတော့မှ vertical shaft ဖြုတ်တဲ့အားလေးပြောတာပါနော်ဒါတော့ဒီနေ့ပြပြီးသွားပါပြီเนาะ discharge လုပ်တဲ့သဘောပဲဘာမှမခက်ပါဘူးเนาะဒါ discharge လုပ်မယ်ဆိုရင်အောက်ကရေ SV1 နေ number 1ဆိုလိုက်ကနေတွန်းလိုက်တယ်ဒါဆိုဒီကောင်လေးဒီဘက်ကိုတွန်းပြီးတော့ဒီကကောင် drain ဖြစ်ကုန်မယ်ဒါဆိုရင်ဒီမှာရေမရှိတော့ဘူးဒါကြီးပြုတ်ကျလာမယ်ဒါကိုပြောတာပါเนาะဒါတော့မပြောတော့ပါဘူးเนาะဒါလေးကိုပြောပြီးအဲ့တော့ဖြုတ်မယ်ဆိုဒါလေး hook spanner နဲ့သူအရင်ဖြုတ်မယ်เนาะဒါရေပိုက်ကိုရင်ဆွဲထုတ်ပြီးတော့ inlet နဲ့ outlet ကို hook spanner နဲ့ဖြုတ်တယ်နော်ဖြုတ်ပြီးရင်ဘာဖြစ်မလဲဆိုတော့သူ့မှာဘာကြံမလဲဆိုတော့ခုနဟို orifice plate လေးတွေဒီကမပြောက်စင်နဲ့အဲ့ဒါလေးဖြုတ်မယ်သိမ့်လိုက်မယ်သိမ့်ပြီးတော့မှဒီကောင်ကိုနော် L key နဲ့နော်ဒီ screw လေးကိုအရင်စဖြုတ်မယ်ဒါစင်စီကဒီကောင်ကစင်စီတခြားပြပါမယ်နော် L key နဲ့ဖြုတ်ပြီးရင်ဘာလုပ်မလဲဒီကောင် jack လေးကိုတက်လိုက်မယ် jack ကိုတက်ပြီးတော့ဒီကောင်ဒီလိုလေးလုပ်နော်ဒါလည်းအကြီးပြုတ်ပြီးဒါလေးကျန်တယ်နော်ကျန်ခဲ့တယ်နော်တူလေးနည်းနည်းရိုက်မှကျန်ခဲ့ဟဲ့လားနော်ဒါအကြီးလေးကိုဖြုတ်အကြီးဖြုတ်ရိုက်လို့ရပြီခုထမ်းမလေးနဲ့ရိုက်ချပြီးရပြီဆွဲမဖို့ရပြီမလုပ်နဲ့သူ jack လေးကိုနော်ချိန်လောက်နဲ့ဆွဲမှာပြလိုက်တာသူကတော့ကင်နေရင်လည်းမြန်တော့ရွှတ်ဆိုနော်ကဲမြန်လိုက်တော့ပြပြီနော် jack တက်တယ်ပြီးတော့ sling wire ထည့်တယ်ဆွဲမှာမယ်ပေါ့နော်ပြီးတော့ဆွဲမှာပြီးရင်ဒါလာပြီနော်ဒါဘာလဲဆိုတော့နော် upper liquid chamber နော် heavy liquid chamber အဲ့တော့ဒီမှာဒါကို disc nut လို့ခေါ်ရပါ disc nut ဒါကြီးက bound nut ဒါကြီးက disc nut နော် disc nut ကိုစဖြုတ်ပြီးနော်ဖြုတ်ရင် upper liquid chamber pump နဲ့ gravity disc နဲ့ lower liquid chamber လာမယ် pump တစ်ခုနော်အဲ့ဒီမှာဟိုနေရှိရဟိုတာလီမတ်တွေရှိဆိုဒီမှာရှိတယ်ဒီမှာတော့မပြအောင်ရှိတယ်နော်ပြန်တက်ပြပါလိမ့်မယ်နော်ပမ်နော် impeller ball heavy liquid chamber impeller ပြီးတော့ gravity disc ပြီးတော့နော် packing လေးရှိတယ်အောက်မှာ lower liquid chamber နော် lower liquid chamber အကုန်လုံးက packing တွေရှိတယ်အောက်မှာလည်း packing ရှိမယ်ပုံမှန်လည်းရှိမယ်အဲ့တော့ဒီကောင်ကျတော့ light liquid chamber ကျတော့ကြည့်နော်နည်းနည်းလေးရိုက်ပေးရမယ်သူ hook spanner နဲ့သူအရင်နဲ့ဖြစ်လို့နော်ပြီးတော့မှ light liquid pump impeller လာအောင်မယ်နော် impeller လာမယ် impeller ဖြုတ်အောင်မယ်ဒါ inlet pipe လို့ခေါ်မှာပေါ့နော်အဲဒါ pump နော်နော် inlet pipe ဖြုတ်ပြီးသွားပြီဒါဆိုရင်ဘာကို
ဆွဲမဖို့အဆင်ပြေတော့မယ်အဲ့တော့မကြည့်ဒါလေးကိုလက်နဲ့ပဲကြက်မယ်နော် cap nut spanner လေးနော်တော့ဒါလေးကိုပြောင်းပြန်ဖြည်းဖြည်းလေးရိုက်လိုက်တော့ cap nut ကိုဆွဲမလိုက်တာပေါ့နော်တွေ့လားရနော် Westfall မှာလည်းလိုပဲနော်ပြီးတော့မှ jack လေးပြန်တက်တယ်ဘာလို့မဘူးအဲ့တော့အားနဲ့တိုက်ချလိုက်ရင်ဘာကြွတက်လာမယ် spin တဲ့ဘောကနေဘာကြွတက်လာလိမ့်မယ်နော်အားနဲ့တိုက်ချလဲလေးနဲ့နော်တိုက်ချဘာကြွတက်လာမယ် shaft ကနေကြွလာပြီလားကြွလာပြီနော်ကြွလာကြပါမလို့ပါတော့เนาะကြွလာပြီးကောင်းဆွဲမှပြီးရင်ဒီမှာထားလိုက်တာပဲဒါပါပဲเนาะဒီအောက်မှာ block မှာထားလိုက်တယ်ပြီးရင်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကောင်းမှ jack ပဲဒါကို jack ပဲခေါ်တယ်เนาะအဲ့ဒါကိုလေးတစ်ချက်ကြက်ထားတော့မှဒီကောင်ရိုက်လို့အဆင်ပြေမယ်เนาะရိုက်တော့တွေ့လာမသိဘူးเนาะအာဘချက်ပြီးမှဘောနတ်ကိုဖြုတ်ပါမဟုတ်ဆိုရင် spring effect ဖြုတ်လို့ရမ်းကြက်မယ်เนาะပြဿနာရမ်းဆူလိမ့်မယ်အဲ့ယူเนาะကြမ်းเนาะဘောနတ်ကိုတဲ့ကြီးမဖြုတ်ပါနဲ့အဲ့လိုကြက်ပြီးမှဖြုတ်ပါမဟုတ်ဆိုအကုန်လုံးပြတ်သွားလိမ့်မယ်เนาะအဲ့တော့ subject ကမှဒီတစ်ခုလေးစကားပြောတယ်လုပ်ဖူးတဲ့လူကတော့သိမယ်ဘလို့ဖွင့်ဘောနတ်ကိုတန်းဖြုတ်ရတာမှားတယ်ဒါကြီးတန်းဖြုတ်ရင်မှားပါတယ်ဘလို့ပြန်လုပ်ရမလဲဆိုတော့နော်ဒါလေးရင်လို့ပါနော်တေချာကြက်ပါအပါနော်တေချာကြက်ပါဒီကောင်းနဲ့တေချာအပါကြက်ပြီးမှဘောင်းနက်ကိုဆွဲဖြုတ်ပါနော်ဒါလေးကရေးကြည့်တဲ့ပိုင်းဖြစ်ပါတယ်အဲ့တော့မြင်လိုက်တော့သူကလည်းနော်ဘောင်းနက်ကိုအခုဖြုတ်ပြီးသွားပြီလက်နဲ့မှတ်ပြီးပြီဆိုရင်တော့ဒါကိုမှားလို့ရသွားပြီဒါကိုပြန်လှည့်နော်ဒါဆိုသူမရချက်ချီရ spacer ထားနော်spacer ထားလို့ထားပြီးတော့သူ jack လေးနဲ့ကြက်ပြီးတော့တွန်းချလိုက်နော်ပြန်ပိတ်နော် dex နဲ့နော်ပြန်တက်လိုက်တော့ကြက်ချလိုက်ရင်မက်ဆလင်နာကြီးကကြွတက်လာဘာဟုတ်ပေါ့နော်ဘာဟုတ်ဒီလိုကြွ sorry ဘာဟုတ်ကြွလာနော်တစ်ချက်နေလိုက်တစ်ချက်ညာနော်တော့ဘာဟုတ်ကြွလာမယ်ကြွလာပြီနော်တလေးခံထားရနော်ခုနပြီးတော့မှတစ်ခါ jack ကိုတစ်ခါထပ်ထည့်ပြီးရစ်ချလိုက်ရင်နော် dex တွေနဲ့ distributor နဲ့ပါလာအဲ့မှာပင်လေးနဲ့အောက်မှာရှိရနော် locating ပင်လေးသတိထားကြွလာနော် locating ပင်ရှိတယ်ဒါကို top dex လို့ခေါ်တယ်နော်ဒါကို top dex လို့ခေါ်တယ် top dex အောက်ကကောင်း upper dex ဒါရီယာ upper dex ဒါရီယာ dex view တွေမလည်းမကင်ကြီးရှိရနော်ပြန်တက်ပြီးတော့မှ main cylinder ကိုမှားဒါ main cylinder နော် main cylinder ကိုလည်း jack နဲ့ပဲမှားနော် jack နဲ့ထားပြီးတော့ပဲအဲ့ jack မှာလည်းခုန spacer ပါသွားလိမ့်မယ်နော်ပြန်ကြည့်လိုက်အောင်ဒီလား spacer ထားနော်တက်ပြီးတော့မှ jack နဲ့ထောက်ပြီးတော့မှတွန်းချလိုက်ရင်ဒါကြီးကကြွတက်လာအဲ့ဒီကောင်မှားတဲ့အချိန်မှာစောင်းမနေရဘူးနော်ဒီကောင်ကြီးလုံးဝစောင်းမနေရဘူးအတဲ့ပဲဖြစ်နေရမယ်ဟုတ်တယ်ဆရာ
အောက်လုံးမရဘူးသူဟမ်မာလေးနဲ့လိုက်ရိုက်ပေးရတယ် နည်းနည်းလေးပေါ့လိုအပ်ရင်နည်းနည်းလေးဟမ်မာလေးရိုက် ဖြစ်တော့ဟမ်မာလေး ဟုတ်တယ်နည်းနည်းလေးနဲ့ကောင်းတာအရင်ရိုက်တာကောင်းတယ်နော်ဘာလဲကနည်းနည်းလေးရိုက်ရင်ပိုပြီးမြင်မြန်တန်တန်ကြကြီးတွေဖြစ်နေရင်တော့မထွက်ဘူးတောင်းမထွက်ဘူးခုနကအောင်ဆုံးမပြောရလားဟမ်မာလေးနဲ့နည်းနည်းရိုက်နော်နည်းနည်းလေးရိုက်ပြီး ဟမ်မာလေးစစ်သားဟမ်မာလေးနဲ့ ဘူးဟမ်မာဟုတ်တယ်အပေါ်နေရိုက်နော်တုံးတစ်ချက်ရိုက် နေနေနေ balance ဖြစ်တော့နောက်ဆိုသုံးလို့မရ လူရင်ရိုက်ခိုင်းတယ်မရိုက်တာပူကောင်းတယ်ဟောင်းသွားရင်ရိုက်လို့ရိုက်မှအဆင်ပြေမယ်အသက်ကတော့သူကအသက်ဖြုတ်ပြတယ်ဟုတ်တက်ဖြုတ်ပြတယ်တိတ်ပြဿနာမရှိဘူး ဘေးနှခမ်းထောက်လေးတွေညီတက်တယ်လေးညီလေးတက်လာလိုက် ဟုတ်တယ်နော်ရိုက် ဟာဟိုစောင်းဝိုင်းမထွက်ဘူး ဟုတ်တယ်စောင်းနေတော့မထွက် တိုင်ပတ်နေ ဘူးရောင်နည်းနည်းလေးလွတ်လွတ်ပြီးအဲ့လိုကနော်ဥပဒေလို့ပိုက်လို့ကတရားရခိုင်တော့ဖြုတ်ကိုဖြောပါမယ်နော်အဲ့တော့သူမှ net ချီရဲ့ net ကိုရင်ဖြုတ်ပြီးတော့မှ jack လေးနဲ့ဆွဲထုတ်နော် jack လေးနဲ့ဆွဲထုတ်တယ်မြင်လွှမ်းကြည့်တယ်မှာ net ကိုဖြုတ်လိုက်ရင်အဲ့လိုဖြစ်မယ်အဲ့လိုဖြစ်ရင် jack လေးနဲ့ဆွဲထုတ်တယ် jack လေးကိုတက်ရချထောက်နော်ပြီးတော့ဆွဲထုတ်လိုက်ရင်အဲ့လိုပါလာမယ်နော်ပါလာရင်တစ်ခုစီကုန်ဖြုတ်အစ်စ်လဲပေါ့ဗျာပစ္စည်းတွေနော်နောက်တစ်ခုက drain nozzle ရှိတယ် drain nozzle လည်းဖြုတ်ရမယ်နော်ဒါတွေကအကုန်လဲမှအစ်စ်နောက်တစ်ခုက drain nozzle အပေါ်မှာဒါ clean လုပ်နော်ချိန်တဲ့ main steering လဲတာနော် main steering လဲမယ် main steering လဲရင်ခုနပြောလို့ဘာအပူပေးပြီးတော့ဖြတ်ပလိုက်တော့နော်ဖြတ်ပြီးကလောထုတ်လိုက်တော့ပြန်တက်မယ်ဆိုရင်အစ်စ်ကိုဒီတိုင်းပဲတင်ပြီးတော့နော် groove တွေကိုတခြားတန်ရှင်းလုပ်ပါနော်တခြားတန်ရှင်းလုပ်ပြီးတော့ဒီတိုင်းပဲပြီးချပြီးတော့တသားပြားကြီးနဲ့ညီညာလုပ်ပြီးတော့ပတ်လေရိုက်ပြီးတော့နော်ပတ်လေရိုက်တာဆို okay ပါတယ်အဲ့လိုပြီးရင်တော့ကျွန်တော်ခုနပြောလို့ SV2 ကိုစက္ကန့်30မောင်းထားလို့လည်းစီမလွတ်ခင် SV2 ကိုစက္ကန့်30ပေးပြီးတော့မှ FC1 ကို20စက္ကန့်လောက်ပေးအဲ့ဒါ၄-၅ကလောက်ဖုန်းနဲ့ပေါ်တက်အောင်ပြီးတော့မှ SV3 နဲ့ C ကိုရေကိုအကုန်ဖြည့်ပြီးမှတခါပြန်ပြီးတော့မလုပ်လဲ SV1 ကို opening bowl လုပ်ချဖောင်းနဲ့လုပ်နော်ဒါလေးတွေကပြန်ဆမ်းမဲ့ဟာလေးတွေနော်အဲ့တော့ bowl assembly ကမခက်တော့ပါဘူးနော်ဒီဟာလေးတွေ pilot valve လေးရင်ပြန်တက်တယ်နော် pilot valve တက်ပြီးရင်ကျွန်တော် main cylinder ကိုပြန်ထည့်မယ်အဲ့ဒီမှာနော်သူ alignment လေးမှန်ဖို့ပဲရေးကြည့်တယ်ဒါလေးပြန်တက်တဲ့ခါမှာရေးကြည့်သွားပြီနော် mounting the main cylinder အကုန်လုံး loop point လေးတွေတခြားတော့နော်ဒီမှာလည်းတခြားတော့ပြီးတော့မှတိတ်လာ main cylinder loop point တုပ်ပြီးမှဖိချတဲ့ခါမှာခုနက jack အတွက်ကိုဟိုက spacer လေးလည်းထားအောင်အဲ့မှာ marking ရှိတယ်နော်အဲ့ဒီ marking ရေးကြည့်တယ်သူမှ marking အောက်တော့လို့မရအောင်000ဆိုတာပေးထားပြီးသားဒါတွေအလုံးသိပါတယ်အဲ့ဒီ marking မှန်အောင်လုပ်ပြီးတော့တက်ရမယ်နော်သူ့အပေါ်မှာလာတဲ့ distributor ကြတော့ pin ရှိတယ် locating pin နော် marking နဲ့တက်ပါနော် feature okay ပါပြီဒီမှာ locating pin ရှိတယ်ဒီကောင်ကျတော့ disk တွေတက်တာ disk တွေကုန်တက်ပြီးဒီကောင်ကအောက်မှာတက်မယ်ဆိုရင် locating pin ရှိပါတယ်နော်ဒီမှာ locating pin နော်ဒါလေးနဲ့တခြားလေးထောက်အဲ့ကောင်တခြားအဲ့ bow height ကွာသွားတယ် vibration မြင်ရပဲပြတ်သွားမယ်မကြခင်ပြတ်သွားလိမ့်မယ်ချက်ချင်းပြတ်လိမ့်မယ်နော်အဲ့ဒါမှတခြားထဲဒါဆိုရင်ဒါမကြည့်နော်အဲ့တော့ယာကြီးကပါလဲဆိုတော့ top disk tapping bow hood ကလည်းသူပါရှိတယ် marking ရှိပါသည်နော် marking လည်းမှန်အောင်ထည့်ပါပြီခု marking ပြန်ကြည့်နော်ဒါ distributor ထည့်တော့မယ်ဒါလည်းပဲ locating pin နဲ့တခြားတက်အဲ့မှာ marking ရှိတယ် marking နဲ့တော့တိုက်မှာပဲနော်ဒီမှာလည်းပုံမှန် marking ခုရှိတယ်0ဆိုရေးထားမှာ locating pin မှန်ဒီ marking မှန်တတ်ပါတယ်နော်ပြီးတော့မှ bow နော် top disk နော် top disk လည်း marking ရှိတယ်နော် marking tally mark ပဲနော်သူမှလည်းရှိတယ်နော်နော် tally mark 0နော်0ကလည်းဟိုမှာသွားပြီးကြိုက်ရနော်ဒီကနေ့ကျန်တဲ့ဖြုတ်တာလောက်မခဲ့ဘူးဒါလေးတွေကမမဖို့ဒီမင်းနော်ဒီကောင်နော်တေချာနော် marking ကြိုက်ရမယ်နော်
ဒါ00တွေ့နော်0000နောက်နတ်ကြီးလာပဲဆိုရင်ဒါ03ဆက်သွားမှာနော်ပေါင်းနတ်တက်ပြီးတော့လာအောင်နော်အဲ့တော့ဒါပြန်ချက်ချမယ်နော်ဒီချက်တောင်းလို့တယ် spring effect နော်ရဘောနဲ့ပြုတ်တော့လဲအဲ့ဒါကိုချက်တယ်ဘောနဲ့ပြန်တိုက်လဲဒီကောင်တိချက်ချက်ဒါလေးသတိထားပါနော်အဲ့လောက်ကတော့ခြောင်နေမှာပဲပြဿနာမရှိဘူးနော်ခြောင်နေမှာပဲသူကတော့ဒီလိုလေးတော့ okay နေရမယ်နော်တိတ်လားနော်လွတ်မနေဘူးသူမိညိနေပြောတတ်တာညိနေအဲ့တော့ဒါလည်းပဲ00တက်နိုင်စလုံးညီနေရမယ်20 mm နှစ်ခုနော်20 mm ဟာသွားရင်မသုံးပါနဲ့တော့နော်ကောင်းတာ00ညီရင်အကောင်းဆုံးပေါ့နော်တက်နိုင်ဆုံးလက်နဲ့လှုပ်တဲ့လားနော်03ခုညီကိုညီရမယ်ညီအောင်ပဲတိုက်ပြီးတော့20 mm နဲ့ကြော်သွားရင်မကောင်းတော့ဟုတ်အရင်ရိုက်လို့ဒီမှာလာမထိလည်းမကောင်းဘူးเนาะအဲ့တော့ဒါလေးကတော့အရေးကြီးတယ်ဖြုတ်ရင်လည်းဒါပဲเนาะသေချာ lock လုပ်ထားတာ lock လုပ်ပြီးတော့မှရိုက်တယ် lock လုပ်ပြီးမှပြန်ဖြုတ်တယ်เนาะအပမြေကျွန်တော်တို့ရိုက်တယ်မဟုတ်မှာအဲ့လောက်နဲ့မရဘူးစောအဲ့ဒါရမားလို့ဖြစ်တာနော်အဲ့တင်မောတိုင်းမှာအဲ့တိုင်းပဲဒီလိုလေးနဲ့ဖြစ်သွားတဲ့တင်မောမတွေ့ဘူးသေးဘူးအားရတယ်နော်အဲ့ဒါရတော့ဒီလိုကြောက်စရာကောင်းတယ်အဲ့ဒါတက်တာမှာနည်းနည်းလေးလူသွားလို့ဖြစ်သွားတယ်ဒါပေမဲ့ तू အတစ်ချက်ချက်ကိုဖြုတ်ပြရလဲဖြစ်မှာပေါ့နော်ကိုရီးယားတော့ဟောင်းနေတဲ့ကောင်တွေလုံးနေတော့လုံးဝမရဘူးနော်โอเคအဲ့တော့ကိုမမယ်နော်မပြီးတော့သူချက်ကလေးနဲ့လုပ်ပြီးတော့အဲ့မှာနော်နောက်ဆုံးကျွန်တော်ကဘာကြံမလဲဆိုတော့နော် nozzle လေးနော် drain nozzle လေးပြန်ဖြုတ်ပြီးတော့တေချာ clean လုပ်အချင်းဒီမကောအတစ်လေးပေါ့သိစားနေနော် drain nozzle လုပ်ပါနော်တေချာ check လုပ် clean လုပ်ပြီးတော့ပြန်တက်ပြီးတော့မှအဲ့တော့ကောဘာချန်ခဲ့လဲဆိုတော့ဒါလေးအထက်က water assembly ပြန်တက်တာကိုချန်ခဲ့တန်းပြရတယ်ကိုယ်တက်ပြီးဘာရှိအောင်လဲဆိုတော့ तू ဟိုနေ့ရှိရတယ်ဘာဘုတ်လည်းပြန်တက်မယ်နော်ဘာဘုတ်လေးဒါလေးမမေ့တော့ဘူးနော်သူဒါကိုခြံခဲ့လိုက်တယ်အဲ့တော့ကျွန်တော်က water assembly ကိုတေချာသူတိုင်းပြန်တက်နော် different pipe တွေပါလေတေချာထိုးပြီးဘာဘုတ်ကိုထည့်ရမယ်ဘာဘုတ်ထည့်ပြီးမှဘောင်းချလို့ရမယ်နော်အဲ့တော့ချရတယ်ချပြီးတော့ရစ်ချလိုက်နော်အောက်ကိုတေချာကြရမယ်ပြီးတော့မှကျွန်တော်တို့ဗာလဲဆိုတော့ light liquid impeller ရင်တက်တယ် light liquid impeller တက်ပြီးတော့မှ light liquid chamber ကိုအရစ်ပြီးတက်တယ်နော်ဒါလည်းသူ marking ရှိတယ်နော်တေချာ marking ညီအောင်ရိုက်တက်တယ်နော်အဲ့ဒီ marking သုံးခုနဲ့ light liquid chamber နဲ့တွားညီရမယ်နော်ပြီးတော့မှဘာလုပ်မလဲဆိုတော့အဲ့ o-ring တွေထည့်မယ်ပြီးတော့မှ heavy liquid impeller တက်မယ်ပြီးတော့မှ gravity spine နော် gravity step ပြီးတော့မှ gravity step ပြီးတော့မှ liquid chamber တက်တယ်နည်းနည်းမြင်တော့ဒါလေးလွတ်သွားတာရတယ်ပြီးတော့မှ disc nut ကိုတက်တယ်ဒါပါပဲเนาะပြီးသွားရင်ဒါလေးကိုမှန်မှုဆိုရင် okay ပဲကျွန်တော်တို့မခက်တော့ပါဘူး slash cover ပြန်တက်တာတို့เนาะဒါလေးပြန်တက်တာတို့ပြဿနာမရှိတော့ဘူးเนาะဒါဘာလို့ assembly တက်တာအဲ့လောက်အဲ့မှာဒါ orifice plate မေးပါမယ်เนาะ orifice plate เนาะအရင်ရေးကြည့်တယ်မှန်တဲ့ဟာလည်းဖြစ်ရမယ်သူကလည်းသူပဲဖြစ်ရမယ်တွေ့လား orifice plate တွေ gas scan နဲ့ orifice plate เนาะအဲ့ကအင်းလက်ပိုက်နဲ့တက်တဲ့ရှိမှလည်းအဲ့မှာတာလီမတ်တစ်ခုရှိသေးတယ်အပေါ်မှာလည်းအေးဟုတ်တယ်အပေါ်မှာတစ်ခုရှိမယ်နော်ဟုတ်တယ်အပေါ်မှာအဲ့မှာတာလီမတ်တစ်ခုရှိသေးတယ်အင်းလက်ပိုက်တက်တဲ့နေရာအဲ့ကောင် attention ဆိုပြီးဘေးမှာစာနဲ့ပါကတ်ထားရေးထားနော်အဲ့ဒီကောင်ဟုတ်တယ်ဒီမှာနော်မဟုတ်ဒီကောင်တော့ဟုတ်တယ်ဒါအစရရှိထားတဲ့ကောင်နော်
ဒါရေဝင်တဲ့ကောင်းနော် operating water inlet ဟုတ်ကဲ့နော်ဒါလေးနော်ဒါ orifice plate နော်သူ့အလေးနဲ့သူနော်အဲ့ flow ကိုချိန်ထားတာ automatic ကကျန်တာကတော့ကောက်ကိုချိန်တယ်လက်နဲ့ချိန်တာတတ်ပေါ့နော်အဲ့ဒါကိုချက် okay ကျန်တာကတော့စီလဲဒီပြီးတော့ဒါတွေဖြုတ်မယ်နော်အဲ့တော့ horizontal shaft ကိုဖြုတ်ပြီးတော့ဒီထိတ်ကဖြုတ်ဒါ proximity sensor DD ဟိုနေ DD ဟဲ့လေ monitor လောက်တာနော် DD discharge detector ပြီးတော့ safety joint ဒီ discharge detector ပြီးတော့ horizontal shaft ကိုဆွဲထုတ်ဖို့နော်ဒါအရေးကြီးတယ်ဟို vertical shaft လောက်ပဲထုတ်မယ်ဆိုတော့ဟာဒီဘိုးလေးတွေ short ပြီး horizontal shaft ကိုဘေးကို gear ကြီးကိုဘေးကိုရွှေ့ထားလိုက်တာနော်ဖြုတ်မယ်ဆိုတော့ဒါကိုရင်ဆွဲထုတ်လိုက်တယ် vertical shaft လောက်တက်လုပ်မယ်ဆိုတော့ဒါကိုဖြုတ်ပြီးရွှေ့ထားမှအပေါ်ကောင်ဆွဲထုတ်လို့ရမှာနော်ရပြီနော်ဒီကောင် lock nut ကိုဖြုတ်ဒီမှာပါရှိမယ် lock washer ရှိမယ်နော်ကက်ပေါက်တာတွေအလုံးသိပါတယ်ပြီးတော့မှဒီဘက်ကနေဆွဲထုတ်နော်ဒါဆိုရင် horizontal shaft ကိုမကြည့်ဒီကောင်နဲ့ညှိနေနော်ပြေးပြေးဒီကောင်လက်နဲ့လိုက်ရဲလှည့်ပြီးတော့ဆွဲဒီတိုင်းမြောက်ကောင်ရိုက်တယ်ဒါပေမဲ့ဒီကောင်လက်နဲ့ကင်ပြီးဆန်းနော်ကြည့်လားနော်ပြီးတော့မှဒါလေးကိုဖြုတ်တော့ဒါလေးတွေကို O-ring တို့ gasket တို့မှန်အောင်ပြန်တက်မှဘောက် open ဘောက် close တွေနော် CEO ဓာတ်တွေဘာတွေမဖြစ်မှာဒါကိုရန်သတိထားပါသည်နော်ရန်သတိထားပါမယ်ခုကြိုင်တော့နော် bearing dish လို့လည်းခေါ်တယ် water chamber water supply chamber နော်ဒီသုံးနဲ့ဖြုတ်ပြီးအကုန်ဆွဲထုတ်လိုက်တာပဲပြီးတော့မှအပြင်မှာကစားစီပြန်ဖြုတ်မယ်နော် jack နဲ့ထောက်ပြီးတော့မထုတ်တယ်နော်ဒါဆိုကြွလာပြီရနော်အဲ့တော့ vertical shaft ကိုတက်ထုတ်မယ်ဆိုတော့ဝါဟာဖြုတ်ပြီးတော့သုံးခုတော့နှုတ်ပြီး vertical shaft ကြီးကိုဆွဲထုတ်ဖို့လုပ်ဆွဲထုတ်တဲ့အခါမှာ upper bearing တော့ကျန်ခဲ့မယ် lower bearing ပါလာတယ်နော်အဲ့တော့ horizontal shaft ကမရှိပါဆွဲထုတ်ပါရှိတယ်ဆိုရင်တော့ gear ကိုဖြုတ်ပြီးမှ wound gear ကြီးကိုဘေးရွှေ့ပြီးမှဆွဲထုတ်ပါပြီးတော့မှ upper bearing အဲ့ဒီကောင်တေချာ overall လို့တတိထားပါနော်ညီမအဆင်ပြေမယ်မညီပြဿနာတက်ကောအောင်နော် spring တွေပါလေအကုန်ညီအောင်တက်တာလေးပြင်သွားပါမယ်ဒါလေးနော်အဲ့တော့ဒါ horizontal shaft နော်ဒီဘက်က vice တက်ထားတာ vertical shaft နော်အဲ့တော့ဒါခုန water chamber ပစ္စည်းတွေအကုန်လုံးစားစီဖြုတ်ပူရင်းတွေအကုန်နဲ့လေးနဲ့မှုတ်နော်တချာကြည့်ပေါ့နော်ပြီးတော့ပြန်တက်nozzle နော်အကုန်လုံးဒါလေးနဲ့မှုတ် gasket တချာတက်ပူရင်းတွေအစ်လက်တချာတန်ရှင်းလို့လေးနဲ့မှုတ်အလုံးကိုပြန်တက်ဒါပြဿနာမရှိတော့တချာအကုန်ပြန်တက်နော်vertical shaft အောက်ကနော်ဒီအောက်မှာ ball လေးနဲ့ spring တို့ဘာလို့အောက်မှာကျန်ခဲ့ပြီနော်ဒါကို jack နဲ့ဆွဲထုတ်အဲ့တော့ဒါတွေအကုန်လုံး jack နဲ့ဆွဲထုတ်လူပွိုင်80လောက်ပေးပြီးအစ်စ်ပြန်လဲရိုက်ဆရာမလို့တဘောလောက်ရိုက်ရတယ်မရပြရတာပါနော်ပြီးတော့ဆွဲထုတ်ဒါကမှခက်ပါဘူးနော် shaft နာသလားကြည့်အဓိက shaft bend ဖြစ်နေလားလဲကြည့်ရတယ်နော် shaft bend ဖြစ်ကျန်တာတွေမပြတ်ဖဲနဲ့ vibration လာတတ်တယ်နော် shaft ကိုလက်မှာတခြားလေးတိုင်းကြည့်ပြန်တက်တာတော့မခက်တော့ပါဘူးနော်ဒီမှာရိုက်တယ်ရိုက်ပြလိုက်မယ်နော်မရိုက်အောင်နော်မကြည့်ရိုက်လိုက်မယ်တော့ရိုက်မယ်နော်ခဏလေးသူရိုက်လိုက်မယ်ကြည့်အဲ့ဒါရိုက်မယ်
ရိုက်မယ်ဆိုရင်တော့လေမတိအဲ့ရနာတယ်မလို့အောင်နော်အဲ့ဒါမိကားရိုက်တာမိကားအဲ့လိုရိုက်တယ်အဲ့ဒါရနာသွားမယ်ကောင်းတာတော့ pipe ကလေးကိုဖြတ်ပြီးသူ့ diameter ယူရဲ pipe ကလေးနဲ့ညီညီမြတ်မြတ်ဆိုရင် pressure ညီညီနဲ့သွားတယ်မိကားကဒီမှာ story နဲ့ရိုက်တယ်ဗျာတကယ်ဂျပန်တွေရိုက်တာတကယ်ကိုမထင်ထားဘူးနော်အဲ့ဒါတော့မကြိုက်ဘူးဘာလို့ဆိုတော့တစ်ဖက်ဆိုင်နာမှာဆိုလို့ဘော race ပေါ့နော် race နာသွားမှကြောက်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ pipe ကိုဖြတ်ပြီးတော့လေ diameter တူတဲ့ pipe ကိုဒီထဲမှာစွတ်ပြီးတော့မှအပေါ် pipe ကိုပဲရိုက်လိုက်တယ်အဲ့ဒါဆိုညီညီညာညာဝင်သွားတယ်ဒါမိကားရိုက်တာကြောက်စရာကြီးနော်ကြည့်နဲ့နာသွားနိုင်တာပဲနော်ဒီစီကပတ်လေရိုက်မယ်ဆိုတနေရာလည်းမရိုက်အောင်ပတ်လေလိုက်ရိုက်ပေါ့ကောင်းတာတော့ကျုပ်လေးနဲ့ရိုက်ပြီးတော့ထည့်လိုက်တာပိုကောင်းတယ်နော်ကြည့်ပါနော်ပြဿနာမရှိပါဘူးလောက်ဆိုရတယ်နော်ဒါဘက်ကဘယ်လိုလဲရိုက်အောင်မကြည့်နဲ့နော်ရိုက်အောင်မတူနော်ရိုက်အောင်ခုနရိုက်တာလေးမပြလိုက်ရိုက်တယ်သူနော်ရိုက်ပြလိုက်ရိုက်မကြည့်ရိုက်တယ်နော်မရောတဲ့ရိုက်မယ်နော်ပိုက်လေးနဲ့ရိုက်တာပိုကောင်းတယ်ရိုက်တာတော့ရိုက်မှာပဲစော့တဲ့ဥစ္စာတစ်ဖက်ဆောင်းကြီးစော်တဲ့နော်အဲလောက်ကရှာရီ direction သတိထားပါနော်လောက်က direction မိုင်းအစမပြေဘူးနော်ဒါလေးပဲနော် ring လဲမယ် spring နေဖြုတ်မယ်လဲ ball bearing လိုအဲလဲမယ်ပြန်တက်ရင်အစင်မပြေဒီကောင်မမှန်တော့နော် balance မဖြစ်ဒီကောင်နေမငြင်း vibration လည်းဖြစ်တယ်နော်အဲဒီကောင်ညီဖို့တန်ရှင်းလို့လဲစရာရှိရလဲနာရာပြူတော်ကြည့်ဒါလေးသတိထားနော်တပ်ပြီးအထိုင်ကြမယ်နော်အရင်ဆုံးလက်နဲ့ကုန်လိုက်ချက်တယ်စင်တာညီအောင်လို့ရတယ်စင်တာအောက်မှာရန်ချရတယ်ကောနော်တစ်ဖက်ကရန်တိုက်လိုက်ရင်တစ်ဖက်ကလွတ်နေတယ်အဲ့ဒီပြဿနာရှိသတိထားပါနော်တစ်ဖက်က short ထားပြီးတစ်ဖက်ကရန်တိုက်လိုက်ရင်အဲ့ဒါစင်တာအောက်သွားစင်တာအောက်သွားရင်အစင်ပြေတော့ကြည့်နော်လက်နဲ့လှည့်သွားတယ်ကြည့်နော်ပြီးတော့မလုပ်နဲ့ကြည့်ဖြုတ်တယ် 180 တက်တဲ့သူလှည့်မယ်ကြည့်နော်အဲ့ဒါအစင်ပြေတော့နော်စင်တာမကြမှာဆိုလို့ဒီကောင်လေး180လက်ချက်ပြီးတော့နည်းနည်းတူနဲ့လိုက်ရိုက်တယ်ပြီးတော့ပြန်ချက်မကြည့်နော်ထိုင်တချမှန်အောင်လုပ်တာနော်ဒါလေးမှားပါကြောက်ဒါမှားဝရင်ဟိုစင်တာမကြတော့တရားတက်တာရှိပါဖြုတ်တယ်အကုန်လုံးဖြုတ်ပြီးစစ်ပြီးလူရရှိလဲမယ်ဘော်ရင်သူ့ချိန်တိုင်းသူလဲမဟုတ်โอเคပါနော်အဲ့ဒါဆိုရင်နော်ခဏလေး7မိနစ်လောက်နားမယ်7မိနစ်နားပြီးရင်ကျွန်တော်တို့ပြန်ပြီးတော့ဒီနေ့တော့ဒီဟာလေး overhaul ပြီးပါလိမ့်မယ်နော်ဒီနောက်နေ့မှာ Westphalia နဲ့ Alpha Level ကိုမနေ့ပြန်ကြရင်ပြီးအောင်သွားမယ်ပြီးသွားပြီဆိုတော့တစ်ပတ်မှာနော် pressure generator သွားလို့ရတယ် pressure generator တစ်ရက်ပဲနော် for finding အစနော်အကုန်လုံးတော့7မိနစ်ခဏနားအောင်နော်
ဆိုကလူမရှိဘူးလားဟမ်ဘယ်ဆိုဆိုလူမရှိဘူးမနေ့ကတော့ချစ်ပြန် class မှာအဲ့တယောက်အဲ့လိုဘလက်ကြီးပြဟုတ်ရောက်ပါပြီ လောက်ပါမျက်နှာလေးကြည့်ချင်လို့ပါဆိုမှထုတ်ပြမနေ့ကချစ်ပြန် class မှာတစ်ချိန်လုံးမျက်နှာကြီးပိတ်ပြီးတော့သူထိုင်နေတယ်စာတင်တဲ့မျက်နှာလေးတော့ကြည့်ပြစီနော်နောက်မျက်နှာအကြာကြီးပိတ်တာတစ်ချိန်လုံးဆိုရင်တော့နောက်တစ်ခေါက်လာရင်ပိတ်တာပြင်မယ်နော်သူတို့ကတော့ပြောတော့ပါတယ်သူကတဲ့အပြင်သွားစရာရှိလို့ record လုပ်ချင်တော့ပါဆရာအဲ့အဆင်ပြေပါတယ်မျက်နှာကြီးပိတ်ထားပြီလို့ရုပ်ပုံကားကြကြည့်ပဲတတ်ကြတော့တိတ်ဆွမပြေတော့ဘူးစာတင်ရတဲ့ဆရာကိုအောင်စမှုလို့ရုပ်ကလေးကြည့်ပြမိုက်တာဟုတ်တယ်မနော်အသက်ဝင်နေလေဒါသဘောပေါက်လားမသိနော်အဲ့လို online မှာလည်းမလုပ်ပါဘူးမလုပ်ပါနဲ့တက်ဝင်တာပေါ့နော်ပြန်လဲပြောနားထောင်ဆိုအေးပြောပါ recording လေးသိချင်တာပြုတ်ပါ ဟောရပြီပေးမယ် recording ပေးပါမည်လူကြံသေးလဲ recording ပြန်ရအောင်နော်ဟောမျက်စုရနော်ဟောထက်အောင်အဲ့ဒါထောင်ရနော်ဘာမေးစရာရှိတယ်အခုထိတော့ရှိလို့နေလို့လွယ်ပါတယ်မရှိပါဘူးအဲ့တော့ကြည့်ပါနော်နည်းနည်းဆက်လိုက်နော်အဲ့တော့ခုန refer မှာတစ်ပိုင်းကျန်တာပေါ့ဒါ safety joy ဘက်ကဒီပါဒါလည်းပြဿနာမရှိပါဘူးเนาะရိုက်တာတွေပဲပြမှာပဲသူအပရိုက်မယ်အဲ့ကီးလေးတော့သတိထားပေါ့เนาะကီး position လေးတခြားလေးမှန်မှုเนาะကြည့်သူထဲရလေးကောเนาะဘာလို့လဲgrease လိုအမျိုးနဲ့တခြားတုတ်တယ်နော်များများကြီးတုတ်ထားလားများများကြီးတုတ်ပြီးရိုက်ထွက်ရင်အဲ့လိုအမြုပ်တွေထွက်ပြီးတော့နော်အပေါ်ကျသူပြထားတယ်အဲ့ဒါတခြား home ပေါ့နော် perfect type ဆိုတော့သူပြချင်တယ်အဲ့ဒါလေးရတယ်တခြားလေးအထိုင်ကျသွားရင်ထွက်သွားတာဒါလေးပါနော်ကျွန်တော်လည်းတော့ခက်ကြီးမဟုတ်ပါဘူးရိုက်တယ်နော်ဆရာတော့ရိုက်တယ်နော်မနာအမနာလည်းသူရိုက်တယ်နော် safety joint တွေကလောက် school လေးရှိတယ်နော်ပေါ်လာတွေတော့အပေါ်အောက်မမပါစေအဘေးရှေ့နောက်မမပါစေနဲ့အဲ့ဒါလေးတွေတော့သတိထားပါနော်ပေါ်လာလေးတွေသူပစ္စည်းနဲ့သူပဲဖြစ်အောင်နော်ရိုက်တယ်ဗျာနော်သူစိုးရင်းနဲ့ပဲနေရိုက်တယ်သူကနော်အဲ့တော့ကျွန်တော်တို့ vertical shaft only ဖြုတ်မယ်ဆိုအဲ့ဒီကောင် short ထားလိုက်တာ short ဘေးဖယ်ထားလိုက်တယ်နော်ဘေးဖယ်ထားလိုက်တယ်gear pan လည်းဖြုတ်တာပြောပြီးပါပြီအဓိက gear pan ဘာလဲဆိုတော့ reliever setting လေးပြန်မှန်ဖို့ပဲရည်ကြီးတယ်အရင်ကွာတော့မှဆိုလို့အဲ့တော့ gear pan မှာ bush တွေနဲ့ gear ရှိတယ် gear တော့တောင်မပြတ်ပါဘူး bush လောက်ပဲပြန်လဲရမယ်ဒါ bush တွေပေါ့နော် bush တွေ gear တော့မပြတ်တတ်ပါဘူးနော်ပြီးတဲ့အခါမှာ reliever ကိုသူထုတ်လိုက်မယ် bush ကအရှိနောက်တစ်စုံစီရှိတယ်ကောင်းတာတော့ proximity switch detector ဘာမှမကင်ထားတာကောင်းတယ်နော်ဒီလာပြီးအဲ့ဒါဖြုတ်နော် cover net ကိုဖြုတ်ပြီးတော့ lock net ကိုဖြုတ်ပြီးတာနဲ့တိုင်းမယ်နော် lock net ကိုဖြုတ်ပြီးတာနဲ့တိုင်းမယ်ဒါလေးအရှိကိုတိုင်းမယ်နော်ပြန်တက်ရင်အဲ့တိုင်းပဲပြန်တက်ပတ်မှာ flow rate တွေပိုင်းနည်းလွန်ကြီးမှဒီကောင် adjust ပြန်လုပ်လို့ရနော်ဒီကောင် adjust လုပ်ရင် flow နည်းနည်းပိုများတယ်နော်အဲ့ဒါလေးနော်အဲ့ဒါလေးကိုတခြားတိုင်းတယ်ပြန်တိုင်းအဲ့တိုင်းတက်နော်ပြန်တော့ဖြုတ်လိုက်ပြီးပြန်တိုင်းအဲ့တိုင်းပဲတက်နော်ပြန်တိုင်းတယ်ပေါ့နော်ပြန်တိုင်းပြန်တိုင်းလိုက်တာအဖြုတ်ဘူးတဲ့လူကလည်းလေးပါကိုဖြုတ်တာလေးဓာတ်ပုံအစီအစဉ်ရိုက်တယ်လိုက်ပြန်တိုင်းအဲ့တိုင်းပြန်သွား
အမှခက်ခဲမရှိပါဘူးနော်အောက်ဆုံးမှာနော်အောက်ဆုံးပဲနေမှာဘောရှိမယ်နော်ပြီးနော်ခဏနေဘောကြံတယ်နော် spring နဲ့ဘောနဲ့မကြည့်နော်အစနေပြန်တက်မယ်ပြီးစပြန်တက်မယ်ဘာတကယ်ရှာကိုတိုင်ကြံခဲ့မယ်နော် spacer ရဲ့ spring ရဲ့ spacer ရဲ့ဘောရဲ့လာမယ်နော်အရင်ဆုံး vertical shaft ကိုအရင်တက်တယ်နော် spring လာပြီနော်ပြီးရင်ဒီကောင်လေးလာမယ်နော်ဘောကအဲ့ထဲမှာနော်တွေ့လားဘောလေးတွေ့လားနော်ဘောကဒီ pendular effect ပေါ့ဘေးပယ်ညာရိမ့်တာကိုခံနိုင်အောင်ဘောတက်ထားတာဒါတွေကတော့မှန်အောင်တက်မှာဥမာ slot လေးရှိတယ်နော်ဒီမှာ slot လေးရှိတယ်ခက်ပေါ့ဒီမှာဘောလေးရှိရမယ်နော်လဲပြီးရော bearing tab ပြီးလဲပြီးရော horizontal bearing tab အဲ့ဒီမှာဒီရေးကြည့်တာကဒီ net တက်တဲ့ဟာเนาะဘိုးတက်တာကွင် right ဟိုနည်းဘယ်လိုခေါ်မလဲအပေါ်နဲ့အောက်နဲ့ alignment အောက်တက်တယ်ဆိုလို့ရဘာလဲဆိုတော့အပေါ်မှာ warm ရှိရဟို horizontal shaft မှာလေ gear ကြီးလေအောက်မှာ sorry vertical shaft မှာ gear ကြီးရှိရလေ horizontal shaft မှာလည်း warm gear ရှိရအဲ့ဒီနှစ်ခုက center to center တက်ရတယ်ဟိုရင်ခေတ်ကကောင်းတယ်ဆို adjust လုပ်ရအဲ့ဒီကောင်ဒီကောင်တော့အသေးချက်လိုက်ရင် center to center တက်လိမ့်မယ်အပေါ် vertical shaft ရဲ့ warm နဲ့ horizontal shaft ရဲ့ warm gear နော်90 degree သေးချာနော်မကြိုက်ရင်အဲ့ဒီကခဏလေးနဲ့အောက်ကကြီးဟိုနေ gear ကြီးကစားသွားတယ်နော်ကြီး gear ကြီးအားပါဆက်တတ်တယ်ဒီမှာတော့သိမလို့ပါဘူးသေချာချက်လိုက်ရင်တက်တာများတယ်ဒါပေမဲ့ Westphalia တို့ရင်တော့ကျွန်တော်လုပ်တဲ့ Ever Level တို့အဟောင်းတွေကတော့အဲ့ဒီကောင် adjust လုပ်ပြရတယ်ဟုတ်နော်ဒီမှာဆိုရင်စားတော့နော်ဒါတော့သူ slot နဲ့သူတွေ့လားနော်ထဲတာဘာမှခက်ဘူးနော်ဒီမှာကြည့်နော် marking လေးတွေရှိရ1 1ဒီချာလေးတက်နော်ဘာမှခက်ပါဘူးပြီးတော့မှဒါပေါ်မှာနော်ပေါ်ညနေမူထားတဲ့ spring လေးဒီချာကြက်အဲ့ဒီကောင်1 mm ပဲရှိရမယ်လိုအပ်ရင်တိုင်းကြည့်ပေါ့နော်နော်သူရဲ့အကြွ1 mm ပဲကြွနော်ဒါကိုပြန်ပြီးတော့ o-ring ပြန်လဲ spring ထဲ picture ဒီချာရိုက်တဲ့ပြီးတော့မှဟိုသုံးလုံးချက်ပြီးတော့လည်း picture ပြီးတော့နော်ပြီးတော့မှ water supplying device ကိုတက်တော့မယ်နော်ဒါအပြင်မှာစင်ထားပြီးသားတက်ပြီနော်တက်ဒါတော့မားစရာမရှိပါဘူးသူ pipe နဲ့သူသွားမှာနော်ကြာရိုက် lock nut တွေ lock washer တွေတက်ပြီးတော့ different tube တွေတက်ပြီးတော့မှ horizontal shaft ကိုတက်လည်းမခက်ပါဘူးတက်ပြီးဒီကောင်ဒီကဘာလဲဆိုတော့ဒီမှာ စီတွေဘာတွေရှိမနေအောင်နော်စီရှိရင်ဒီကောင် friction ကောင်းကောင်းလုံးလို့ speed မရအောင်နော်အဲ့ဒါသတိထားနော်တန်ရှင်းရဖုန်နေလည်းမရှိအောင်နော်လုံးဝတတ်နေရမယ် friction block နဲ့နော် friction glass ကနော်ဒါ friction pad တွေကစီမရှိအောင်နော်တန်ရှင်းနေရမယ်နော်ဘယ်နှခုလဲသူ့အတိုင်းပဲပြန်တက်တယ်နော်ဒီစက်တန်ရှင်းလုပ်ပြီးမှမော်တာဆွတ်ထည့်နော်ရှေ့တက်ဒါလေးကိုမလေးလာဘူးလေလူတွေနောက်ဆုံးလေးပြန်ကြည့် slash ဘလို့ကြောင့်ဘလို့ပုံစံနဲ့ discharge လုပ်တယ်နော်အများနဲ့ valve closing water အများနဲ့ရေရှိနေမယ်လိုအပ်တဲ့အချိန်တွေမှာ intermittent လေးသူနော် SV2 ကနေပြီးတော့ intermittent လေးရေကိုဖြည့်ပေးနေပြန်ပြီးဒီ line ထဲမှာရှိအောင်နော်အဲ့ဒါ SV2 ကအခုဖွင့်တော့မယ်ဆိုရင် SV1 ကနေဖွင့်လိုက်တယ်
pilot value တွန်းလိုက်တယ်နော်တွန်းလိုက်တဲ့ခါမှာဘွားတွေရေတွေတဲကိုလုပ်ပြီးကြ pilot valve တွန်းလိုက်တော့မှဒီကောင်ဖွင့်လိုက်ပါဦးနော်ဒီကောင်ဖွင့်ချက်လိုက်နော် rule ဆိုပြီးထွက်သွားပြီထွက်တော့ဒါ pressure ကျသွားဒီမှာအောက်မှာတွန်းထားတဲ့ကောင်မရှိတော့ main cylinder ဆိုအောက်ကိုဆင်းသွားမယ်3 second မယ်နော်သူလောက်တာလေ3 second 3 second အဲ့မှာပြန်တက်ရင်ဒီကောင်မကောင်းရင် mainstream မကောင်းရင်ယူရောဒါလေးရ3နောက်ဒီမှာ o-ring တွေမကောင်းလည်းပဲတေချာအထိုင်အထိုင်မကြောက်เนาะဒီ o-ring လည်းရေးကြည့်တယ်ဒီ o-ring လည်းအစ်စ်လဲဒီကောင်လည်းပဲဒီကောင်တော့လိုအပ်ရဲ့အစ်စ်လဲเนาะပြီးသွားရင်ရေတွေကုန်သွားရင်သူကသူပြန်ပြီးတော့လဲနေတာကိုသူကသူပြန်ပိတ်သွားမယ်เนาะသူကသူ centrifugal force နဲ့သူကသူပြန်ပိတ်သွားမယ်နော်ပြီးတော့မှမလုပ်လဲဆိုတော့အပေါ်က bound closing water ပြန်လာမယ်ပြန်ပိတ်ဒီပါတယ်နော်အခုကျွန်တော်တို့ Westphalia နဲ့ Alpha Level တို့ရဲ့နော် operation ပုံလေးနည်းနည်းလေးပြောပြီးတော့နောက်နေ့ကျရင် maintenance သွားလိုက်မယ်အဲ့ဒါဆိုကျွန်တော်လေးအဆင်ပြေသွားပါတယ်နော်အဲ့တော့ Westphalia နဲ့ cap ကိုနော်ဟောတော့သွားမယ်ဆိုတော့ Westphalia ကိုနည်းနည်းလေးပြောအောင်နော် Westphalia က working principle ခဏလေးကြည့်အောင်နော်အဲ့တော့ခုနနော် Mitsubishi subject မှာ multi monitor ဆိုပြီးတော့ရှုပ်ထွေးထွေးလေးနော်မရှုပ်ပါဘူးဖြည်းဖြည်းအသားကျဝယ်မရှုပ်တော့ Westphalia တုံးတဲ့သင်္ဘောတွေလည်းဒါလေးတွေကိုသိချာလေးလာတာပဲအခုကဒီကိကတော့ကိုရော control မှာထိုင်နေတော့ control မှာရှိရတာလေမြန် pilot လို့ပေါ့လေမြန် pilot တွေကသူတို့ရဲ့ cockpit မှာနော်ရှုပ်ထွေးနေလို့ထင်တယ်ကိုရော control မို့တရားကိုလိုက်ရင်လည်းပဲသူတို့လိုက်ရင်လည်းကိုရောရှုပ်ထွေးလို့ထင်မှာပဲဒါပေမဲ့ကိုရော used to ဖြစ်နေတာပေါ့အဲ့တော့ဒီကောင်လည်း used to ဖြစ်အောင်နော်ကိုမလုပ်ဘူးလည်းနေ့တူကသွားလေးကြည့်ပေးဘယ်ကောင်လင်းနေအဲ့တော့ဓာတ်ပုံလေးရိုက်ဗီဒီယိုလေးရိုက်ပေါ့ဘယ်ကောင်ဘယ်နေရာမှာရှိတယ်ဘယ်ကောင်ဘယ်လိုလုပ်ရင်လင်းနေတယ်ဘယ်ကောင်တော့ဘယ်လိုဖြစ်တယ်ဆိုတော့လေးရိုက်ထားရင်မြင်လေး family ဖြစ်တယ်ဒီနည်းလေးကတော့ဓာတ်ပုံရိုက်ပြန်ကြည့်တဲ့နီးကဟိုကောင်းပါတယ်ကောင်းနေရင်ဒီလိုရှိနေတယ်မကောင်းတဲ့အခါမှာဘာထားလဲဆိုတော့ဒါလေးဒီထားဖို့နော်အဲ့တော့ဒီ Westphalia ရဲ့လှုပ်ပုံနဲ့ခုန Mitsubishi subject နဲ့နည်းနည်းလေးကွာသွားတယ်လေလာတော့လေလာရဲ့နော်လေလာပဲမဲ့ကွာသွားတယ်နော်ဒါလေးပြအဲ့တော့အဓိက slash discharge နဲ့ water detector ကိုပြမှာနော် okay သူ့မှာဘာရှိလဲဆိုတော့မကြည့်ပါနော်သူက water sensor ရှိရဲ့ slash sensor ကိုတတ်ထားတယ်သူကြတော့နော် water sensor ရှိရဲ့ slash sensor ရှိရဲ့ okay နော်အဲ့တော့ water discharge ရှိမယ်နော်ရိုးစီညစ်ကြေးဝင်မယ်စီတန်းထွက်မယ်ရေထွက်မယ်အဲ့ဒါလေးပြအောင်နော်ဟာစီယိုစပြီးတော့ဟီတာနဲ့စပြီးလဲနေပြီတဲ့နော်စီတာနဲ့စပြီးလဲနေပြီဘာမှမလုပ်သေးဘူးဝါတာမဖြစ်ရသေးဘူးနော်ရေမဖြစ်ရသေးတာရက်ဘာလဲပဲအောက်ကျဒီကောင်ကျတော့နည်းနည်းရှုပ်သွားတယ်ဒါကြောင့်ဂျပန်ကိုနည်းနည်းကြိုက်ဂျပန်လှုပ်ရှားမှုကဒီကောင်တစ်ခုပဲရှိတယ်နော်ပိုက်လော်ဘာနဲ့ဘေးကထိန်တယ်ဒီကောင်တွေကနည်းနည်းလေးဂျပန်တော့မတော်ဘူးဂျပန်ပါဒီကောင်တွေကအလုတ်ရှုပ်တယ်ဒါကြီးကိုတစ်ခါထပ်ပြီးတော့ရွှေ့သေးတယ်နော်ဒီကောင်ကြီး slide ပါကြီးနော်ဒီကောင်ကြီးကိုရွှေ့တယ်ဟိုကောင်ကဒါလုံးဝမတုံးတော့ဘူးဘာလို့လဲပိုက်လော်ဘာလေးနဲ့ပဲဒီလိုတွန်းလိုက်တယ်ရမ်းညက်နော်ဂျပန်ရမ်းညက်တယ်ဒီကောင်တွေကမညက်ဘူးဒီကောင်တွေညက်သွားတယ်ဂျပန်နဲ့ဆိုင်နော်လောက်ရတာတော့ဒီကောင်ဝဲလောက်ရတာအောက်ချ slash ထုတ်ပြီးတော့အပေါ်ပြန်တင်ဟိုမှာဂျပန်ဘာလို့လဲရေနဲ့ပဲထိန်သွားဒီမှာရေနဲ့တွေမဟုတ်ဘဲနဲ့ဒီကောင်ညက်ထိန်တဲ့အနီးနော်အဲ့ဒါကြီးအလုံးရှုပ်သွားတယ်အဲ့တော့ Westphalia လောက်မဲ့တင်မို့ဆိုရင်အဲ့ဒါလေးတစ်ခုရှုပ်တယ်လုံးတစ်ခုပိုလာတယ်ပြဿနာတစ်ခုထပ်တက်တာပေါ့နော်တစ်ခုအဖြစ်ပြဿနာတစ်ခုတက်တယ် Okay အဲ့တော့ထုံးစံတိုင်းပဲ valve closing water ဒီမှာပေးလိုက်တယ်ပြဿနာမရှိသေးဘူးပိတ်သွားတယ် valve opening ကျတော့ပြဿနာရှိရယ်နော်
โอเคစီကိုလှည့်နေတယ်ရေရင်ဖြစ်မယ်နော်တော့ရေဖြစ်ပြီဆိုရင်လိုက်ဘားတွေနဲ့ပဲလုပ်တယ်နော်ရေဖြစ်ပြီဒီက interface level ဒီပုံမှန်တော့အကုန်ပြည့်နေရမယ်ပြီးတော့ C1 interface level ဒီပြန်ပြောင်းအောင်နော်ရေအကုန်ပြည့်ရမယ်အဲ့တော့စမ်းကျင်နေတဲ့ ejection လုပ်ရှင်လည်းရတယ်နော် discharge test ကိုနှိပ်ချလိုက် SB1 နေပြီးတော့ပွင့်တယ် opening ကိုအဲ့တော့ဒီကောင်တွန်းတယ်ဒီဘက်ကိုတွန်းတော့ဒီကောင်လူထွက်သွားအလုပ်ဆုပ်တယ်တွေ့လားမသိဘူးပိုက်လောက်ပါပါပဲဒါပေမဲ့ဒါကြီးအကြီးပဲဟိုမှာပိုက်လောက်ပါလေးကသေးသေးလေးပဲမိုက်တယ်ဒီကောင်ကမမိုက်ဘူးကြီးသွားတယ်နော်ပိုက်လောက်ပါ move လုပ်တာသူကအဲ့လိုလုပ်လိုက်တယ်နော် okay ရေထွက်သွားပြီ slash discharge ဖြစ်သွားပြီအဲ့တော့မလုပ်နဲ့ valve closing water ပြန်ပေးမယ်ပေါ့နော် valve closing water ပြန်ပေးမယ်နော် SB1 ကိုသူ SB2 ကိုသူဒီမှာတော့ SB2 လို့မခေါ်ဘူးတော့ SB2 ကိုတစ်ခါထပ်ပုံဒီထဲဝင်နေပြန်ကြွတက်တယ်အဲ့တော့ Westphalia မှာဟို Mitsubishi မှာဒီနေရာမှာပတ်လောက်ပါထားလိုက်တယ်ပတ်လောက်ပါလေးကဒီလိုရွေ့တယ် Westphalia မှာဒါကြီးကပတ်လောက်ပါသဘောမျိုးဖြစ်တယ်သူကတော့အပေါ်တက်အောက်ဆင်းလုပ်တယ်ဒါလေးကွာသွားတယ်နော်ဒါလေးကွာပြီးတော့သူပါဝင်ရင်ဟိုပြင်ပြမယ် plug တွေနော်၈ခုလောက်ရှိတယ်အဲ့ plug တွေကို clean လုပ်ရတယ်အဲ့မှာရေထုတ်သွင်းအရိယာသွားတာနော် okay ပြန်ပိတ်တယ်ပိတ်ပြီးရေထပ်သွင်းအောင်မယ်နော်ဒါတော့ temperature ရတဲ့ဒီလေဒီမှာပဲနော်ပြီးရင်ဘာလုပ်လဲရေထပ်ဖြည့်တယ်ရေပြည့်သွားမယ်ရေပြည့်သွားပြီးရင် discharge တစ်ခါလုပ်ကြည့်တယ်တော်ပြီနှစ်ခါလောက် discharge လုပ်ပြရတယ်မလိုပါဘူးအဲ့တော့စီစဖြစ်ပြရနော်ကြည့်ဒီဖြစ်သူဘာကြောင့်ဆို clarify အနေနဲ့လုပ်ချင်လို့ခုနကဘာလုပ်တာလဲဆိုတော့ slash discharge လုပ်ပြလိုက်တာသူ clarify အနေနဲ့သုံးမယ် purifier အနေနဲ့မသုံးဘူးเนาะအဲ့တော့သုံးတဲ့အခါမှာသူဘာလုပ်မလဲဆိုတော့ဒီက purify လုပ်နေပြီဆိုတော့ရေပဲချိန်မှာပေါ်လာမလဲကြည့်အောင်ကြည့်เนาะအဲ့တော့ရေ sense လုပ်တယ်ရေကို sense လုပ်နေပြီရေ detector ရှိလို့အဲ့တော့ဆိုလိုရပါလဲဆိုတော့သူကအမြဲတမ်းပဲเนาะမောင်းနေတဲ့အခါမှာ recycling line မှာ water sensor ကိုသူကတတ်ထားတယ်เนาะမြင်လားမသိဘူးเนาะ water sensor လမ်းပြီးပြောနေပြီเนาะဒီစီတန်းပေါက်မှာရေပါလာပြီเนาะပါလာပြီဆိုရင်ဘာလုပ်မလဲကြည့် water sensor เนาะဒါပုံမှန် recycling သွားတယ်တွေ့လားပြန်ပြီးဟိုကောင်းလို့ပါပဲเนาะပြန်လည်တဲ့အချိန်မှာရေလဲပါလာပြီဆိုတော့သူဘာလုပ်မလဲကြည့်เนาะရေပါလာပြီသူပြောပြီ controller အကြောင်းကြားတယ် main computer ကို feedback ပေးလိုက်တယ်အဲ့တော့ရေပါလာပြီလဲပြောမလုပ်လိုက်လဲဆိုကြည့်တော့ဒီကောင်လေး recycling လုပ်လိုက်မယ်ကြည့်နော်ဒီကောင် recycling လုပ်လိုက်မယ်အရင်ဆုံးရေတွေဒီမှာရောက်နေပြီရေရောက်နေပြီပြောလိုက်ပြီဟောရေဘောက်ရင်ဖွင့်ချလိုက်တယ်နော်မှ recycling လုပ်တာထားတော့ရေဘောက်ကိုဖွင့်ချလိုက်တယ်ဆိုပြီးတော့နော်အဲ့တော့ solenoid နဲ့ရေဘောက်ရင်ဖွင့်ချလိုက်တယ်နော်ရေများနေရေဖွင့်ချလိုက်တယ်ဟိုမှာMitsubishi မှာ recycling လုပ်တယ်နော် recycling လုပ်တယ် discharge လုပ်တဲ့အခါမှာဒီကောင် discharge လုပ်မှာ recycling လုပ်ဘူးနော်မလုပ်တယ်လိုက်တော့ရေပါလို့ဖောက်ရင် recycling လုပ်ဘူး discharge လုပ်ရင်လုပ်နော်โอเคဒါပုံမှန်ပြသွားပြီဆိုပါစို့ဒီထုတ်ပြတယ်ပုံမှန်လာနေတယ်ဟောဒါစားလာတယ်ဒါပြန်ပြထားလိုက်တော့ဒီပုံမှန်ဖြစ်သွားပြီအဲ့တော့ slash တွေပြေးလာမယ်ဘောက်မှာ slash တွေပြေးလာမယ်slash တွေပြေးလာပြီเนาะ slash ပြေးတာသူသိလာပြီเนาะ pressure နဲ့ sensor လောက်တာအောင် slash ပြေးပြီဆိုဘယ်လိုလုပ်လဲကြည့်အောင်เนาะမကြီး recycling လုပ်လိုက်ပြီเนาะဒီ slash လုပ်မှဆိုတော့ recycling လုပ်တယ်တွေ့လားမသိဘူးเนาะပြီးတော့ဘာလုပ်လဲဆိုတော့
clever မောင်းတဲ့လုပ်နေရေဖြည့်ထက်လိုက်တယ်နော်ဒီ slash clean လုပ်တာသူကဘာကို clean လုပ်တာနည်းနည်းလေးကွာသွားတော့ပေါ့ subject တာနဲ့သူလုပ်ပုံလုပ်နေရနော်ရေဖြည့်ချလိုက်တယ်ရေဖြည့်ချလိုက်တယ်နော် system နဲ့ကိုရေဖြည့်တယ်ပြီးတော့မှဘာလုပ်မလဲဆိုတော့ဒီ slash လုပ်တယ်အဲ့တော့ဘာလို့ opening water ပေးတယ်ဒါကြီးကနော်ဖွင့်ချလိုက်တယ်နော် recycle လုပ်နေတွေ့လားရေတွေပါကုန်လုပ်တာသူကဘာလဲဆိုတော့ဘာလို့ clean လုပ်ပေးတာရေနဲ့ပါ clean လုပ်ချလိုက်တာပြီးတော့မှပြန်ပြီးတော့အရင်တိုင်းပဲပြန်ဖြည့်မယ်ဒါကတော့ Westphalia ရဲ့အလုပ်လုပ်ပုံနော်ဒါအရင်တိုင်းပြန်သွားမယ်နော်ဘာကိုနေတယ်ဘာကိုပြန်ပိတ်မယ်ဘာကို closing water ဒီတိုင်းလာမယ်ပြန်တက်သွားမယ်ဒါပဲနော်ပြီးတော့ဘာလုပ်မလဲစီဖြည့်မှာပေါ့နော်စီပြန်ဖြည့်တယ်ခုနရေဝင်တာဒီ slash လောက်တဲ့အခါမှာသူဘာကို cleaning လုပ်ချင်လို့ဒါအစဆုံးပြီးတော့ပါတယ်ဒါဘာလဲဆိုတော့ Westphalia cap တစ်ခုပြအောင်နော် cap တစ်ခုပြပြီးဒီနေ့ပြီးသွားပြီနော် cap ပြလို့ပုံလုံးနည်းလေးကနော် cap principle cap ရဲ့ရေထုတ်ပုံထုတ်နေရနည်းနည်းကွာသွားအဲ့တော့ပုံမှန်စီဖြည့်နေတယ်စီးတဲ့နေရာပုံမှန်ထွက်တယ်အဲ့စီးတဲ့ line မှာသူကဘာလုပ်လဲဆိုတော့ water transducer ကိုတတ်တာနော်စီးတဲ့ line မှာတော်များများတော့ flow plate အောက်မှာလည်းမရှိတယ်အချို့ကတော့ purify မှာတတ်ထားတာရှိတယ်မတူ design လေးကနော်ကောင် flow plate flow control disc တွေတတ်ထားတယ်ရေတွေရောက်သွားရင်သူကရေလိုင်းကိုဒီကိုပို့ပြီးတာ flow control disc ကသူက purify gravity disc သဘောမျိုးသူလှုပ်တာဒီမှာ cap မှာနော်ပုံမှန်စီလာတဲ့စီးသားနေသွားတယ်အဲ့မှာရေပေါ်လာမယ်ဆိုရင်သူဒီမှာရေရောက်လာပြီဖြည်းဖြည်းတွေ့လားနော်ဒီကြော်ပြီးတော့တက်လာပြီဒီကိုကြော်တက်လာရပြီဆိုသူကလည်း control unit ကိုလှမ်းပြောမယ်နော် water တွေ့ပြီဆိုလှမ်းပြောတယ်ပြောလဲပြောဒီဘာကိုလှမ်းဖွင့်ချလိုက်တယ်ကြွဆိုနော်အဲ့တော့သူရေကဘလုံးဆိုထွက်သွားဒီ slash လောက်နဲ့ပဲထွက်ပါတယ်တဲ့နော်ဒီလူနည်းနဲ့ထုတ်တယ်နောက်ဆုံးတချို့ကျန်တဲ့ရေတွေဆိုရင်ဒီ slash လောက်နဲ့လည်းထုတ်လိုက်ပါတယ်တဲ့ရေတော်တော်များများကတော့ရေကြပေါက်ပေးထားတဲ့ clarifier မှာနော် Westphalia မှာလည်းရေကြပေါက်ပေးထားတဲ့ clarifier မှာ Mitsubishi subject ကျတော့ရေကြပေါက်လုံးဝမရှိဘူး partial d slash လုံးနဲ့ရေချပါသည်မလေးတော်လေးတော့သုံးခုတော့တော်တော်လေးစုံသွားပြီအဲ့တော့မနေ့ပြန်တော့နည်းနည်းလေးမလုပ်မလဲဆိုတော့သူတို့နှစ်ခုရဲ့အကျန်းဘယ်နည်းသွားမယ် maintenance လေးသွားမယ်နော် maintenance ဖြုတ်တာတက်တာသွားမယ်ဆိုတော့ subject တော့ဦးစားပေးထားတယ်ဘာများဆွေးနွေးစရာရှိလဲဒီနေ့ထိနော်ရှိပါစုံတော့တော့ဖြစ်မှာရှိရင်လည်းပြောပေါ့နော်အဲ့တော့တခုကြံတာပါလဲဆိုတော့ troubleshooting လေးကြံတယ်ဆွေးနွေးစရာမရှိတဲ့ခဏလေး troubleshooting လေးသွားမယ်နောက်ဆုံးလေးနော် troubleshooting လေးနည်းနည်းကြံtroubleshooting နော် troubleshooting က machine နဲ့ဆိုတော့ဒီ machine နဲ့ troubleshooting လေးကဆိုပါနော်troubleshooting စမယ်အဲ့တော့ရေချပေါက်ကနေစီထွက်တယ်နော်ဒါ malfunction တစ်ခုစလာပြီနော်ရေချပေါက်ကနေစီထွက်တယ်ဆိုတော့ CR slash ပေါက်တယ်ကိုလည်းကြားတယ်ပေါ့ရေချပေါက်တယ်ကိုရတယ်နော်အဲ့လိုဖြစ်ရင်ဘာဖြစ်လဲဆိုတော့ကြည့်ကြမယ်ဆိုတော့ခုနက purify မှာစဉ်းစားကြတယ်ဟိုတနေ့ကပြောတယ်အများလေးနဲ့လေနော်အများလေးနဲ့ဟိုဘက်မှာ purify ပေါက်တစ်ခုဘယ်ဘက်မှာညာဘက်မှာ purify ပေါက်တစ်ခုပြထားတယ်မှတ်မိကြလားမသိဘူးဘယ်ဘက်ကဟာနော် white water interface ကအပြင်ကိုထွက်တာပြထားတယ်ညာဘက်ကပုံက white water interface ကအတွင်းကိုထွက်တာပြထားတယ်
အခုဘာဖြစ်နေလဲဆိုတော့ white water interface ကဘာလုပ်ထားလဲအပြင်ကိုပြထားတဲ့အချိန်မှာဘာလုပ်လဲစီသန့်နေရရေကြားပေါက်ကိုလိုက်သွားတယ်စီသန့်ကဘာမှရှိလဲဆိုအားလုံးမြင်ပါတယ်အလဲကနေထွက်တယ်လေနော်စီသန့်အလဲကထွက်တယ်ရေကအပြင်ကထွက်တယ်နောက်တစ်ခါ slash ပေါက်လည်းရှိတယ်ဆိုတော့စီသန့်နေရရတယ်နော်အလဲကမထွက်ပဲနဲ့ဘယ်ဘက်အပြင်ကိုရောက်လာတယ်ရေကြားပေါက်ကထွက်တယ်ဘာကြောင့်လဲနော်အဲ့တော့ဥပမာပါပြထားလဲ density များလို့မှတ်မိကြလားမသိဘူးနော် temperature နည်းလို့ flow များလို့ back pressure လို့ပြောထားတယ်အခုဘာပြောမလဲကြည့်နော်စီသန့်ကရေကြောပေါက်ကကြာရင်ဘာဖြစ်တယ်လို့ပြောမလဲကြည့်အောင် water sea ပြည့်နေတဲ့ water sea ပြည့်တယ်ဆိုတာဘာကိုပြောတာလဲဆိုတော့ interface အရန်ကြီးကိုအပြင်ကိုရမ်းရောက်သွားတာကိုပြောတာရလားမသိဘူး water sea ပြတ်သွားရင်အဲ့လိုစီသန့်နေရရေကြောပေါက်ကလိုက်ကြမယ် water sea ကပြန်ပြီးတွန်းပေးထားတာနော် interface နဲ့ထိမ့်ပေးထားတာ water sea ပြတ်ရင်တဲ့နော်အဲ့တော့ဒီမှာရေးထားပါလေ if the oil overflow from the water side it indicates that the water sea is broken reason could be very high oil temperature နော် oil temperature တိတ်များလဲဖြစ်ပါလိမ့်မည်တဲ့နော်ရလားမသိဘူး troubleshooting ရပါလေပထမတစ်ခုကရေကြပေါက်ကစီသန့်နေ overflow ဖြစ်လာရင် water sea ပြတ်လို့ water sea ဘာကြောင့်ပြတ်တယ်လဲဖြစ်နိုင်ခြေတစ်ခုကတော့ temperature ရမ်းမြင့်လို့ဆိုတာတစ်ခုထားလိုက်အောင်နောက်တစ်ခုကဘာဖြစ်နိုင်လဲဆိုတော့ရေတွေယိုသွားတယ်ဖြစ်နိုင်တယ်နောက်တစ်ခုကဘာဖြစ်လဲ slash တွေတိတ်များလဲဖြစ်နိုင်တယ်နော်ဒါထပ်ပြောလိုက်မယ်လို့နော် temperature တိတ်မြင့်လို့အဲ့ဘာလို့လဲဆိုတော့ temperature setting ပြန်ကြည့် heater တွေပြန်ကြည့် heating system ပြန်ကြည့်နော် gravity index မမှန်လည်းဖြစ်မယ် gravity index ကဘယ်လိုကြည့်မလဲစိုက်ကြီးရမ်းကြီးနေတာဖြစ်မယ်နော်တော့ဒီနေ့တည်းရတယ်နောက်ကစီရှန်နာက friction class မကောင်းရင်လည်းရှန်နိုင်တယ်တဲ့ပြောရင် speed မရတာကိုပြောတာရတာမသိဘူးနော် speed မရရင် speed နေလွန်ကြီးရင်စီရှန်သွားလိမ့်မယ်ဘာလို့ speed နဲ့လွတ်တာ centrifugal force နဲ့လွတ်တာနော် speed ကြတာတော့ friction pad ကူလည်းဖြစ်ချင်မှဖြစ်လိမ့်မယ်သတိထားအောင်နော် water မကောင်းတော့လည်းကြနိုင်တယ်နောက်တစ်ခုကဘာဖြစ်လို့ friction plate ကြီးကောင်းနေတာနဲ့အဲ့မှာ CA ရှိနေလေ friction block ထဲမှာလေရလာမသိဘူးနော်ချောနေမယ်ချောနေကောင်းကောင်းမလဲဘူးပေါ့ speed ကြနိုင်တယ်နော်အဲ့ဒါကြောင့်ဖြစ်နိုင်တယ်နော်နောက်တစ်ခုက feed နယ်လွန်ကြည့်လဲစီရှန်နိုင်တယ်တဲ့နော်အဲ့တော့ feed တွေးတာနယ်လွန်ကြည့်လဲစီရှန်နိုင်တယ်နော်အဲ့တော့ reliever တိတ်ပွင့်နေစီရှန်မှာပေါ့တော့ပေါ်လာတယ်အဲ့ဒါကြောင့်ခုန reliever ကို adjust လုပ်တာဒါလေးကိုပြောတာနော်နောက်တစ်ခုကပေးနေတဲ့ filter ပိတ်နေလဲစီနေတာရောက်မှာပေါ့အဲ့ဒါဆိုရှန်သွားမှာပဲသူလဲဘာလို့ချိန်ထားရအောက်သွားတာမဟုတ်လို့နော်အဲ့ဒါကြောင့်လည်းဖြစ်နိုင်တယ် filter ပိတ်လည်းဖြစ်မယ်လာတဲ့အားနေတာလည်းဖြစ်မယ် reliever ပွင့်တာလည်းဖြစ်မယ်နော် filter ပိတ်တာလည်းဖြစ်နိုင်တယ်တွေ့လားမသိဘူးနော်clocket pipeline ဆိုရေလိုင်းတွေကိုပြောတာနော်ဒီရေလိုင်းတွေကိုပြောတာနော်ဒီရေလိုင်းတွေပိတ်နေရင်လည်းဖြစ်နိုင်တယ်နော်ခုနမနေ့ကပြောလို့ filter လည်း strainer လည်းဆေးရမယ်အဲ့တော့ရေအားနည်းနေဒီကောင်တေချာပြန်မပိတ်ဘူးဆိုတော့ closing water မတွန်းနိုင်ဘူးလေ closing water နည်းနေနော် closing water pressure နည်းလည်းဖြစ်တယ် flow နည်းလည်းဖြစ်တယ်နော်နောက် oil loss နော်ရလားနော် water line ပိတ်မယ် parent ခုနက parent တေချာနဲ့ဟောမယ်နော် clean ဖြစ်နေရမယ်အဲ့ဒီကောင်ပိတ်နေလဲ operating water မသွားရင်ဖြစ်မယ်နော်orange နေမကောင်းရင်အဲ့ရေရပဲတဲ့သွားမှာ gear wire တွေကိုရောသွားမယ်နော် orange နေအကုန်အစ်စ်တွေထဲ့ရင်လည်းပဲတေချာလေးထည့်ရတယ်လိမ်မသွားစေတော့လိမ်သွားလဲအဲ့လိုဖြစ်သွားမယ်နော်အဲ့ဒါလေးသတိထားနော်
O-ring နဲ့တက်လဲပါနော်နောက်ဆုံးတော့ vibration အဲ့တော့ slash တိတ်များရင် vibration လာမယ် slash ကိုဒီ slash ကောင်းကောင်းဖြစ်သလားမဖြစ်ရင်တော့ဖြုတ်စေရမယ်နော်နောက်တစ်ခုကသူကဒီမှာအောက်မှာဟိုဘာလဲ rubber တုံးတွေရှိတယ်လေ vibration check နိုင်အဲ့ rubber တုံးတွေရန်နာနေဒါမှမဟုတ်လဲ foundation board တွေခြောင်နေလည်းပဲ vibration ဖြစ်မယ်နော်အဲ့တော့ဒီ slash မဖြစ်ဘူးဆိုဘာကြောင့်လဲဆိုတော့ solenoid အလုံးမလုပ်ဘူးလား strainer ပိတ်နေလားဒီပါပဲရေးမလာဘူးလားရလာမယ်နော်အဲ့တော့ဒီ slash မလုပ်ဘူးဆိုရင်ဒါတွေကြောင့်ဖြစ်နိုင်တယ်တဲ့နော်ဒီ slash လို့အဲ့ဒါတွေပဲနော်လွယ်လွယ်လေးနော်ပြန်ကြည့်အဲ့တော့ back pressure များတာထွက်တဲ့နေရာမှာပိတ်တာများလို့ချင်းအထွက်ကိုပိတ်တာများရင် back pressure များမယ်ပေါ့ back pressure များလို့ချင်းလဲ C ရှမ်းပါသည်နော်အရင်ပိတ်တာတော့ထွက်เสียမရှိဘူးဘယ်လိုမလဲ C ရှမ်းဆိုဘယ်ရောက်တော့လဲ C တဲ့ကိုရေတွေလိုက်သွားပြီနော်အထွက်ကိုပိတ်လိုက်တာနဲ့ back pressure ဘာကိုအရင်ပိတ်လိုက်ရင်ရလာမလို့ရေတွေက C တဲ့နောက်ကိုလိုက်သွားမယ်ကျွေးတာများလို့ချင်းလဲအဲ့ဒါဖြစ်မယ် temperature နှိမ့်လို့ချင်းလဲအဲ့ဒါဖြစ်မယ်ရေများတယ်ဆိုတာဘာကိုပြောလဲစီတဲ့နေကနေရေလိုက်သွားတာပြောတာနော်အဲ့ဒါများနေ gravity disc ဖြစ်နေတယ်နော်အဲ့တော့ gravity disc ဒီမှာကျတော့ဘာဖြစ်မလဲသေးလွှမ်းခြင်းဖြစ်မယ်နော်ကဲဒါဆိုရင်အကျဉ်းအဖြစ်ပြောရတာလေးပြီးပါပြီတော့ဗာများဆွေးနွေးစရာရှိမလဲ purifier နဲ့ပတ်သက်ပြီးဒီဘက်က subjector နဲ့မနေ့ပြန်ဆိုတော့cap နဲ့ Westphalia ကိုလည်းတွားကြမယ်နော်ဆရာအဲ့ဟိုဟာလေး vertical shaft မှာရှိရဲ့အဲ့ဟိုအပေါ်က spare gear ကြီးတွေစားသွားတာဆရာအဲ့ဘာကြောင့်ဖြစ်နိုင်လဲဆရာ vibration များလို့သူကဒီလိုလေ vibration ကြောင့် သူက vertical shaft ကို upper bearing neck bearing လို့သုံးတယ်တချို့တွေက neck နော် neck bearing အောက်က lower bearing lower bearing ကအဓိကဘာသုံးလဲဆိုတော့ဒီကောင်လိုမသွားအောင်လဲသုံးတယ်ရလားမသိဘူးနော် upper bearing လည်းဘေးမသွားအောင်သုံးတယ်တကယ်တည်းဒီ upper နဲ့ lower bearing တွေက shaft ကို center အတိုင်းပဲလေရမယ်ဒီလိုမသွားအောင်လုပ်တာ upper bearing အခြေအနေမကောင်းတိုက်တာမမှန်ရင်အပေါ်မှာပိုဒုက္ခပေးတယ်ရလားမသိဘူးအပေါ်မှာဒုက္ခပေးတဲ့အဲ့ bearing ကကြွပါအောင် bearing ကြွတာမဟုတ် bearing ကြွတာလည်းပိုဆိုးတာပါလဲဆိုတော့အဲ့ဒီနေရာတွေစားကုန်တယ်ဟိုအထိုင်လေးတွေ spring နဲ့ကန်ပြီးထိုင်တာအဲ့ကောင်တွေစားတယ်အဲ့တော့အဓိကကတော့ခင်ဗျားပါလဲဆိုတော့ upper lower bearing ထဲမှာ adjustment မမှန်ရင် lower bearing မထိရင်အလဲကောင်ထိအလဲကောင်ပိုထိနိုင်တယ်ဘာလို့ဆိုတော့အပေါ်မှာလေးတာ top heavy ရှိတာရလားမသိနော် top heavy ဆိုတော့အလဲကောင်စားတာအောက်ကကောင်ကတော့ပြဿနာမရှိဘူးဘာလို့ဆိုတော့ warm gear နဲ့ warm wheel နဲ့တစ်ခုကထိန်းထားတယ်ရလားမသိဘူးနော်အောက်ကနည်းနည်းဖြစ်တာနဲ့အပေါ်မှာအများကြီးဖြစ်တယ်အပေါ်မှာလေးတာအဲကြောင့်များသောဖြင့် shaft က vibration ဘာကြောင့်ဖြစ်လဲဆိုတော့အောက်ကကောင် pendulum bearing လို့တော့ခေါ်တယ် Westphalia တို့ alpha level တို့လို့တော့အောက်ကကောင် pendulum bearing လို့ခေါ်တယ်နော်ချိန်သီးလိုပဲအရွက်ခံနိုင်တယ်အောက်ကကောင်နာဝိုင်းဆိုရင်အပေါ်မှာပူဆူရတယ်ဖြစ်နိုင်ခြင်းရှိတာကတော့ဖြစ်နိုင်ဆုံးဖြစ်ကအပေါ်ကောင်စားတာများတော့ shaft ကဒီလိုဖြစ်လို့စားတာပဲပြင်းစင်လေးပဲအဲ့တော့ဒီလိုဖြစ်တာနှစ်ပိုင်းရှိတယ်ခဏလေးအောက်ကကောင်ကြောင့်ဖြစ်နိုင်တယ်လို့ဘောက်ပတ်စီမမှန်လည်းဖြစ်နိုင်တယ်အဲ့တော့ vibrations sensor တွေအရင်ခေတ်ကမပါတော့ဒီပြဿနာတိတ်မပြောနဲ့တောင်းတောင်းလှုပ်နေမသိဘူးကြာတော့အဲ့ဒီ bearing စားသွားတာပါနော်ဟုတ်ကဲ့ပါရှက်စားရင်ရောဖြစ်နိုင်တယ် shaft ကနောက်ဆုံးကျတော့အဲ့ကောင်အဲ့လိုဖြစ်ရင် shaft ကစားတာပဲနော်အဲ့ဒီဒီလို vibration ရှိလို့သာ shaft စားတာလေ shaft စားတဲ့ bearing နဲ့ shaft in shaft က bearing မှာစားလဲဆိုတော့ in weight of bearing နေရာမှာစားတာလေ shaft in weight of the bearing နေရာမှာစားတယ် bearing နဲ့နားနဲ့ shaft လဲစားတယ်ဒီပြိုင်တက်တဲ့ရလားမသိဘူး shaft ကလကိုင်းမစားပါဘူးလေနော်အဲ့တော့လှုပ်လို့သာရလားမသိဘူးလှုပ်တော့မလှုပ်ဘဲနဲ့ center တေချာလေးကြာတယ်မှာလှုပ်တဲ့အခါမှာ bearing နာလို့ဒီပြိုင်နဲ့ shaft ကဒီပြိုင်နဲ့စားတယ် shaft စားလို့မဟုတ်ဘူးဒီပြိုင်နဲ့နော် shaft ကစားတယ်မရှိဘူး corrosion မရှိနိုင်ဘူးလေနော်
ဟုတ်ကဲ့ပါဟုတ်ကျေးဇူးပါ အဲ့ဒီကောင်အရေးကြီးတယ်ဟုတ်တယ်အဲ့ဒီကောင်ခဏနဲ့ ဟုတ်ကဲ့ဆရာကျွန်တော်ကြုံဘူးလို့ဆိုတော့ အဲကျုံနေကျွန်တော်ငငယ်ရဆို spring mount ကျိုးတယ်အဲ့ကောင်နော်ပြုတ်လိုက် spring mount ကျိုးတယ် vibration များလို့ကြည့်နေ spring ကိုကျိုးတယ်ဒီကောင်အရင်ခံရတာဒီကောင် high speed နော် generator အများဆုံးရှိမှ1000 rpm လို့တချို့ generator 1200အများဆုံးပဲတချို့ generator 950 800ဒီကောင်2500နဲ့3000ကျော်ပေါင်းတဲ့ကောင်တွေရှိတယ်နော် ဟုတ်ကဲ့ဟုတ်ကျေးဇူးပါဆရာ ရပါတယ် ဟုတ်ဆရာကြီးကွာအဲကိတ်တွေမှာကြတော့လေဒီကောင်က wine leakage alarm တွေမပါတတ်ဘူးလားဆရာ wily wine leakage alarm တွေမပါတတ်ဘူးလားဆရာ ကပ် ဟုတ် ပါလဲ wily ဟိုလေစီရှန်လို့ရှိရင်ထွက်တယ်လေ wine leakage အတွက်က ပ်ပါအကုန်ပါတယ်မပါတာမရှိဘူးနော်စီရှန်ထွက်တာတခုပဲရှိတာစီရှန်လို့အလမ်းမလာဘူးဆိုတာရှိတယ်နော်ဒါပေမဲ့အလမ်းရှိတယ်အဲ့ဒါလေးပြီးသွားမယ်လေနော်အဲ့တော့နော်စီရှန်ပြမှာပဲသူကပြလာမသိမပြရင်ဒုက္ခရောက်ပါစီရှန်မပြရင်ဒုက္ခရောက်အဲ့တော့အလမ်းဒီ Mitsubishi မှာဘယ်လိုတက်လိုက်တယ် leakage အလမ်းဆိုပြီးတက်တယ်ခု SM လေနော်အဲ့တော့ဟိုမှာဘောင်းမှာယိုနေလဲ DD ဆိုပြီးတော့အလမ်းလာတယ်နှစ်ခုနော်ဟိုမှာလည်းပဲရှိပါနော်ဟိုလည်းပဲပြနော်ကပ်မှာလည်းပြတယ် Westwell လည်းပြမှာမပြဘဲနဲ့ဆိုရင်တော့မတိအောင်အဲ့တော့အနည်းဆုံးကဘာလဲဆိုတော့ဟို command အလမ်းလာပြီးတော့ရက်လိုက်တာပဲရှိမယ်ရလာတယ်နော်အဲ့ဒါလေးရှိ command အလမ်းလာရင်ပြန်ကြည့်လိုက်ဘယ်ကောင်ကလာလဲအဲ့တော့တော်တော်များများ Westwell နဲ့ Cap ကဘာပြလဲဆိုတော့ Mitsubishi လို့သူက simple မဖြစ်ဘူးသူ error code လေးနဲ့ပြတယ်နော် code number တွေကိုကြည့်ပြီးတော့ parameter လေးပေါ့နော်အဲ့ဒါလေးဘာလို့လဲဆိုတော့ Mitsubishi တော့ပါတယ် para code ပါတယ်နော် parameter code တွေနော်အဲ့ကောင်လေးပြန်ကြည့် code number လေးနဲ့ဘယ်ကောင်ဆိုင်လဲပြန်ကြည့်လို့ရတယ်နော်မပိုင်တော့မှ ကျွန်တော်တို့ဒီတမောမှာတစ်ခေါက်ကြုံတာကြတော့ဆရာလုံးဝအလမ်းမလာပဲနဲ့အဲ့ LO ကစီရှန်ပြီး select တက်မှာပြေသွားတယ် LO select တက်အဲ့မင်းအောင် LOPX ဆိုတဲ့ model ဖြစ်မယ်ဟုတ်လား FOPX LOPX ဆိုပြီးဟုတ်တယ်ဆရာ FOPX က fuel wire LOPX က loop wire နော်ဟုတ်နော်ရလားအဲ့ဒါလေးကပြီးလက်ပြန်ကြသွားပြီးမယ်လေနော်အဲ့ဒီ alpha level ခေါ်လေးတွေအဲ့နှစ်ခုခေါ်တယ် FOPX LOPX နော်ဘယ်တော့မှလဲနော်အဲ့ဒီနေ့ကတော့ Mitsubishi subject ကုန်တလောက်ရှိသွားပြီဘာတော့အကြိုက်ဆုံးပဲသုံးရတယ်မှာအကြိုက်ဆုံး simple ဖြစ်တယ် control လည်းလွယ်တယ်နော် troubleshooting လည်းပဲလွယ်တယ် maintenance လည်းပဲမစိုး operating system လည်းပဲ okay တယ်နော်ဘောင်တွေကတော့နည်းနည်းပူရှုပ်သွားပစ္စည်းတွေပူများတယ် spring တွေမြောင်များစွာရှိတယ်နော် spring တွေအောက်မှာအများကြီးခံပြီးသုံးထားတယ်ဒီဟိုအနီတုံးမှတ်မိလားမသိဘူးနော် slide piston ရွေးပေါ်အောက်မှာ spring တွေအများကြီးနဲ့ရေတွေအများကြီးနော်ရေပေါက်တွေအများကြီးထားတယ်သူကဒီပေါက်ဆို plug တွေအများကြီး plug တွေရောဆရာ plug တွေအများကြီးပဲအဲ့တော့အဲ့ဒါတွေ clean လုပ်ရတာဆိုလည်းအရင်ရှုပ်နော်အဲ့တော့ဟိုမှာ pilot valve တစ်ခုပဲ clean လုပ်ရတယ် nozzle လေးနဲ့ဟိုကောင်တွေကအဲ့ plug ပေါင်းမြောင်များစွာ spring ပေါင်းမြောင်များစွာနဲ့လို့ပူရှုပ်တာအဲ့တော့ subject ရရင်ပူပြီးပြောပါလို့ရတယ်ဟိုကောင် overhaul လည်းနည်းနည်းပူလက်ဝင်တယ်ပေါ့နော်နောက်တစ်ခါရှင်လိုက်ရင်ဟိုကောင်ကြီးရဲ့တန်ညစ်ပတ်ရမ်းညစ်ပတ်တယ်ဟိုကောင်ကြီးတွေက subject ကြီးကတော့မညစ်ပတ်ရမ်းကောင်းတယ်ဂျပန်ထွင်ထားတဲ့ဟာဟိုကောင်တွေဖြုတ်လိုက်ရင်ညစ်ပတ်တဲ့ပစ္စည်းတွေစုပ်ပြတ်တာပြီးထွက်လာတာနော်ကြည့်ပါနော်ဒီဒါဆိုရင် နဲ့ပြန်ရှိပါလေဆရာအောင်းဖွင့်ပိတ်ကိုဖိုင်တော့ဘာနဲ့မလုပ်ဘဲနဲ့ဒီစိုင်းလင်းပေါင်းနဲ့လှုပ်တာကိုကြည့်ဖိုင်တော့ဘာမပါဘဲနဲ့အဲ့ဒါ old model ဖြစ်ဖို့များမယ်တူတယ်နော်ဟုတ် old model ပဲဆိုတော့groundနဲ့စီလင်ဝါတော့ ground နဲ့ထည့်ရတယ်ဆရာဟဲ့တော့အဲ့ကိကဟုတ်တယ် manual ဆိုရင် CO လေရေလေဟို ground လေးအဲ့ဟိုရင်အောင်လေနော်အေးအဲ့ဒါတော့မရှိဘူးဟုတ်တယ်ဒါလေးပြောတာဟုတ်တယ်အဲ့ဒီကောင်တော့ဘာရှိလဲဆိုတော့ကိုတို့ကကြာပါပြီဒီလောက်ကသုံးတာ94လောက်က92လောက်ကကိုသုံးဘူးတယ်အဲ့ဒါတော့ဘာရှိလဲဆိုတော့သူကဟို slash outlet မှာလေ float လေးနဲ့ float လေးနဲ့ float ဘောလေးနဲ့ဟုတ်တယ်ဆရာဟုတ်ပါ float လေးနဲ့ပို့ဆိုပြီးဖြစ်တဲ့ဒီကိုပြူပါမှာဆရာတွေ့တာရှိပါတယ်မဟုတ်ပြူပါတိုင်းမှာအခုပြူပါမှာကျတော့အေးပိုက်လော်ဘာဒီကိုပြူပါမှာကျတော့အေးပိုက်လော်ဘာမပါဘဲနဲ့အဲ့လို sliding ဖြစ်တယ် float ဘောလေးပါတယ်ဟုတ်တယ်ဆရာဟုတ်တယ်ဆရာဖြစ်နေတယ်ဆရာမေးကြည့်အဲ့လိုပါလေးမပါဘူးလို့ဒီကောင်အဲ့လိုမျိုးဟုတ်တယ်အဲ့တော့ဒီနောက်ပိုင်းကတော့ညှင့်သွားတယ်ကတော့အဲ့ဒီမတုံးတော့ပူကောင်းဝင်တယ်နော်ပူကောင်းဝင်တယ်သူကနော်ပူကောင်းသွားတယ်
တော့ကိုရီးယားတော့ဘာပဲနောက်ဆုံးဝင်ကြီးသွားလိုက်တော့အကောင်းဆုံးဖြစ်တဲ့ water detector ပါတဲ့ဟာတွားချလိုက်တော့နော်အဲ့တော့ပြီးမှဝင်လာတယ်နော်ပြီးမှဝင်လာတယ်ဘယ်လိုလဲမသိတာဟင်မမှတ်မိတော့လို့ပေါ့မကြောက်ဟမ်လူဝင်လာတယ်အဲ့ဒါလို့ပါဘယ်လိုလဲ ဟောမီးပြတ်သွားလို့ဆရာ အော်အေးပြရမယ်ပြရတယ်ငါတို့ဆရာကပြလိုက်ပြန်လာနိုင်မမီပြသွားကိုโอเคဒါဆိုရင်မနေ့ပြန်ဆုံးကြအောင်မယ်နော်7 နာရီပဲနော်โอเคပါ see you tomorrow ဟုတ်ကဲ့ bye bye ကျွန်တော်ကျေးဇူးပါ โอเคပါthank you ပါ ဟုတ်ပြကျွန်တော်ခဏတော့စကားပြော ပြော ဟုတ်ကျွန်တော်ဇွဲပါတယ် အေး ဟုတ်ဟိုပါလေကျွန်တော်ဟိုမက်ဆင်ဂျာပိုင်းဆက်အောင်စာပို့တာပါဟိုဟာကျွန်တော်ကဟိုဝါကန်ဝယ်ထားတဲ့ဟာလေ driver ကမကိုက်တော့ပါဘူး ဟောအေးပြောနေရတယ် driver ရတယ်ဒါလေးရပါတယ် ဟုတ်ကဲ့ဆရာပြောနေတာကြားပါကြာဟိုကျွန်တော်ကဟိုဟာပြီးခဲ့ဟိုမတက်ဖြစ်တော့ကလည်းဟို one shot ရပြားတယ်ပြီးတော့အဲ့တော့ဟိုဟာ covid sign suspect ဆိုတော့ကျွန်တော်အဲ့အပြင်ထွက်လို့မရလို့ဆရာဝန်ကြီးကအပြင်မထွက်နဲ့လို့ကျွန်တော်ဆိုင်မသွားပြတယ် ဟုတ်တာပေါ့ရပါတယ် ဟုတ်ကဲ့ အဲ့တော့ webcam ကလေ driver ကိုတင်ရနိုင်တယ်ဆိုတော့ငါ computer webcam ထိုးလိုက်တာတန်းလွတ်တယ်တလား ဟုတ်ကျွန်တော်က driver ကဟိုဟာ32 bit ဖြစ်နေလို့ဟိုဟာမဖတ်ဘူးဖြစ်နေဟုတ် အဲ့ဒါဆိုမဖတ်ဘူးဖြစ်နော် ဟုတ်ကဲ့ဟုတ် အဲ့လေးပြန်ကြည့်လိုက်ပြီ အဲ့ဒီအင်ဖောင်းလောက်တာပါဗျဟုတ် အေးရတယ်ဒါလေးရ မက်ဆင်ဂျာမှာ webcam မင်းဘယ်လောက်တောင်ပေးလိုက်အဲ့တော့ ဟိုအကိုတယောက်ကိုမှားလိုက်တာဗျာကျွန်တော်လည်းအပြင်ထွက်လို့မရလို့လေ 8000နဲ့ဟိုတယောက်ရထားလို့8000နဲ့ ဟုတ်ကြဟုတ်ကျွန်တော်ကဒီတစ်ပတ်တော့ကျွန်တော်ထွက်လို့ရပါတယ်ကြာဒီဘက်တော့ကျွန်တော်ကွန်ပျူတာမှာမှခိုင်းသွားလိုက်ပါ အေးဟုတ်ပြီနော် ဟုတ်လမ်းပြီးပြော ကိုစားကြည့်လို့ခေါင်းလုံး ဟုတ်ကဲ့ပါရုပ်တင်ပါတယ်နော် ဟမ်ကိုတယောက်ကလေ8000ပေးရတယ်ကိုက18000 ဟုတ်ဝဲ ဟုတ်ကဲ့ပါဗျာဟုတ်ကျေးဇူးတင်ပါတ ပြော ယ် ပြောကိုနေစားတော့ပြောနေတယ်ပြော ကျွန်တော်ပြောဆရာဟုတ်တယ်ကိုဝနာအောင်ပြောတာ ဟောအေး ဟိုကမျိုးစားပြီး download လုပ်လို့ရတယ်ဝက်ကရဆရာ ဟောအေးရပါပါ driver ကို download လုပ်ရနိုင်ပါတယ်32က အင်တာနက်ကိုသွား download လုပ်ရတယ် ဟုတ်ကြ အေးပါရ ဟုတ်ကြဟိုကျွန်တော်ကဟိုကွန်ပျူတာမှာပြန်ပြရမှာကြာကျွန်တော် i3 ဆိုတော့တော်10နှစ်လောက်ရှိပြီ ဟောအေးရပါတယ်ဒါဆိုအေးဟုတ်တယ်နော်အေးပြန်လို့ ဟုတ်ကဲ့ပါ โอเคပါ ကျေးဇူးတင်ပါတယ် โอเคပါ ကျေးဇူးပါဆရာ bye bye